ဝဒုက္ခအမျိုးမျိုးနဲ့ဂျုံတွေ့ရတယ်လို့ဘဝဒုက္ခအမျိုးမျိုးနဲ့လည်းဂျုံတွေ့ကြရတာဟာဘာကြောင့်လဲလို့ဆိုလို့ရှိရင်လိုချင်မှုတဏှာရှိနေသည့်အတွက်ကြောင့်ဒီလိုဂျုံတွေ့ကြရတာဒုက္ခဒုက္ခအမျိုးစုံတဲ့ဘဝမှာလိုချင်မှုဆိုတာကဥဆောင်ပြီးတော့ဖန်တီးနေသည့်အတွက်ကြောင့်ချမ်းသာဒုက္ခတွေနဲ့ပြည့်နဲ့နေတော်လဲနောက်ဆုံးမှာဆင်းရဲဒုက္ခနဲ့အဆုံးသတ်ရတဲ့ဘဝအဲ့ဒီဆင်းရဲဒုက္ခနဲ့မကင်းနိုင်တဲ့ဘဝတွေကိုအဆုံးသတ်ဖို့အတွက်လိုချင်မှုဆိုတဲ့တဏှာကိုဖယ်ရှားနိုင်မှဖြစ်တယ်လိုချင်နေသမျှတော့လုံနေကြအောင်မှာပဲလုံနေရင်လည်းရနေအောင်မှာပဲရနေပြီလို့ရှိရင်လည်းထပ်မံလိုချင်နေကြအောင်မှာပဲမဆုံးနိုင်တဲ့တဏှာခရီးကိုရှောင်လန်းမှုဖြစ်ပေါ်စေတာတော့တဏှာပဲလို့ဘုရားမြတ်စွာကဒီလိုဟောထားတယ်တဏှာမကင်းသေးတဲ့ပုဂ္ဂိုလ်တွေအလေးနဲ့စဉ်းစားကြည့်ဘဝခရီးလျှောက်လန်းနေကြရတာဟာတဏှာရဲ့ဥဆောင်မှုနောက်လိုက်ပြီးတော့လျှောက်လန်းနေကြလိုချင်မှုတွေဥဆောင်ထားသည့်အတွက်ကြောင့်ချမ်းသာဒုက္ခမှန်သမျှလိုချင်တယ်လူချမ်းသာလိုချင်တယ်နတ်ချမ်းသာလိုချင်တယ်ဗြဟ္မချမ်းသာလိုချင်တယ်ချမ်းသာဒုက္ခမှန်သမျှရရှိခြင်းတယ်ဆိုတဲ့တဏှာဟာထိုချမ်းသာဒုက္ခကိုပေးနိုင်တဲ့ကုသိုလ်ကောင်းမှုကိုလည်းပဲပြုလုပ်စေတယ်ကုသိုလ်ကောင်းမှုရလာပြန်တော့လေထိုကုသိုလ်ကောင်းမှုမှာကုသိုလ်ကောင်းမှုကအကျိုးပေးလိုက်တဲ့ဘဝတွင်းမှာအကျိုးပေးလိုက်တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးတရားတွေဟာတန့်စင်မှုမရှိသည့်အတွက်ကြောင့်ဆင်းရဲဒုက္ခတွေနဲ့ရောထွေးပြီးတော့အကျိုးပေးစဉ်းစားကြည့်ကုသိုလ်လုပ်လို့လူဘဝရလာဟုတ်ပြီလူချမ်းသာခံစားကြရလူချမ်းသာဆိုတာဘဝကိုအကြောင်းပြုပြီးတော့စီးပွားဥစ္စာတွေတိုးတက်ကြတယ်သားနဲ့သမီးနဲ့စီးပွားဥစ္စာနဲ့ဘဝမှာဝမ်းမြောက်ဝမ်းသာဖြစ်ပြီးစိတ်ထဲမှာကြည်နူးမှုတွေရကြတယ်ကုသိုလ်ကပေးလိုက်တဲ့အကျိုးတရားလေးတွေကမဲ့လောက်တယ်သို့တော်လည်းထိုကုသိုလ်ကြောင့်ရလာတဲ့လူဘဝဆိုတာဟာဘာတွေနဲ့ကြုံတွေ့နေရတော့ဆိုရင်လူတိုင်းရှောင်လွဲလို့မရတဲ့တဖြည်းဖြည်းအိုမင်းရင့်ရောလာခြင်းဆိုတဲ့စရာဒုက္ခမကြမ်းမမာယောဂဝေဒနာဆွဲခတ်ခြင်းဆိုတဲ့ဗျာဒိဒုက္ခနောက်ဆုံးမခွဲခြင်းမစွန့်လွတ်ခြင်းမဲနဲ့ခွဲသွားရစွန့်လွတ်သွားရတယ်ဆိုတဲ့မရဏဒုက္ခနဲ့ဧကံကြုံကြရတာဖြစ်တယ်ပေါ့ဒါကြောင့်မို့ကာမဝဆရကုသိုလ်တဏှာဝတ္ထဲမှာအကျိုးပေးတဲ့ကုသိုလ်တရားတွေဟာချမ်းသာဒုက္ခတန်တန်ကိုအကျိုးပေးတာမဟုတ်ဘူးဆင်းရဲဒုက္ခတွေတွဲဖက်ပြီးတော့အကျိုးပေးနေတာအဲ့ဒီဆင်းရဲဒုက္ခတွေကိုမလိုချင်တော့ဘူးလို့ဆိုလို့ရှိရင်တော့လိုချင်မှုဆိုတဲ့တဏှာကိုမဖယ်ရှားဘဲနဲ့မဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့လိုချင်နေသမျှဘဝဆိုတာရှိနေမှာပဲလို့မြတ်စွာဘုရားသခင်ကိုရောမြတ်ကပရိစ္ဆေသမုပ္ပါဒ်မှာလည်းကြည့်လေတဏှာပစ္စယဥပါဒာနဥပါဒာနပစ္စယဘောတဏှာတစ်ခုတည်းကိုကြည့်လိုက်လိုချင်တယ်လို့ဆိုတာဘာပဲလိုချင်ချမ်းသာဒုက္ခကိုလိုချင်တယ်ပစ္စည်းဥစ္စာတွေကိုလိုချင်တယ်သာသမီလိုချင်တယ်စသဖြင့်
လူချင်းမှုတွေမြောက်များစွာတဲ့ကဘာကိုပဲလူချင်းမှုသည်ဆွဲလန်းမှုကိုဖြစ်စေတယ်ဒါကြောင့်မို့တဏှာပစ္စယဥပါဒံဆွဲလန်းမှုတွေကိုဖြစ်ပေါ်လာစေတယ်အဲ့ဒီဆွဲလန်းမှုဆိုတာဟာလည်းပဲလူချင်းမှုပြင်းထန်သွားတဲ့ဆွဲလန်းမှုပဲဖြစ်တယ်ဟောအဲ့ဒီလူချင်းမှုကိုအကြောင်းပြုပြီးတော့မှားယွင်းတဲ့ဆွဲလန်းမှုဆိုတာလည်းဖြစ်တယ်ဒါကြောင့်မို့ဥပါဒံကြတော့တဏှာနဲ့ဒိဋ္ဌိလို့နှမျိုးပြောတာပေါ့စဖြစ်စတဏှာဟာလိုချင်မှုပဲပြင်းထန်လာတဲ့အခါကျတော့ဆွဲလန်းမှုအဆင့်ကိုရောက်လာတယ်။တာမန်လိုချင်မှုကိုတဏှာလို့ခေါ်ပြီးဆွဲလန်းမှုအဆင့်ရောက်လာတဲ့အခါကျတော့ဥပါဒံလို့ဒီလိုပြောတာ။အဲ့ဒါလို့ဥပါဒံဖြစ်လာလို့ရှိရင်ဥပါဒနာပစ္စယဘဝဆိုပြီးဘဝတစ်ခုလာတော့တာအဲ့တော့ဘဝကိုဥဆောင်ပြီးတော့ထုတ်လုပ်နေတာဟာလက်တည်းကဘယ်သူလဲလို့မေးလိုက်လို့ရှိရင်တဏှာပဲဖြစ်တယ်ပေါ့ထိုတဏှာကိုပဲတဏှာလို့လဲခေါ်လိုက်တယ်ဥပါဒံလို့လဲခေါ်လိုက်တယ်ပရိစ္ဆေသမုပ္ပါဒ်မှာတဏှာကိုနှမျိုးခွဲပြီးတော့ဟောတာတဏှာနဲ့ဥပါဒံဥပါဒါနဒါကြောင့်မို့တဏှာပစ္စယဥပါဒနာဥပါဒနာပစ္စယဘောလို့ဘဝဆိုတဲ့နေရာမှာပြုလုပ်မှုကံတရားတွေသို့မဟုတ်ပြုလုပ်စေတတ်တဲ့စေရနာလို့ဆိုတဲ့ကံတရားတွေကမ္မဘဝတွေလည်းပါတယ်ထိုကမ္မဘဝကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ရရှိလာတဲ့ဥပပတ္တိဘဝလို့ဆိုတဲ့ခန္ဓာ၅ပါးလည်းပါလာတယ်ပေါ့အဲ့ဒီဘဝနှမျိုးစလုံးကိုတဏှာတို့ဥပါဒံတို့ကဖြစ်ပေါ်စေလို့တဏှာတို့ဥပါဒံတို့ရှိနေသမျှကာလပတ်လုံးဘဝဆိုတာရှိနေဥမှာပဲလို့မြတ်စွာဘုရားကပရိစ္ဆေသမုပ္ပါဒ်ကိုဒီလိုခေါ်တာကဲဒါဖြင့်ဘဝရှိလို့ရှိရင်ကောင်းတာလားလို့ဆိုတော့ဘဝပစ္စယဇာတိပစ္စယဇရာမရဏလို့နောက်ကလိုက်လာတာဘဝရှိလာလို့ချင်းမွေးဖွားမှုလာလိမ့်မယ်တဲ့မွေးဖွားမှုလာရင်ဘာဖြစ်လဲဇရာမရဏအိုခြင်းနဲ့သိဆုံးခြင်းလာလိမ့်မယ်မလာခင်စကြရောချမ်းသာမှုတွေနဲ့များသလားလို့ဆိုတော့တောကရထားတဲ့စည်းစိမ်ကိုရထားတဲ့စည်းစိမ်နဲ့ပတ်သက်ပြီးတော့ဆိုရင်တောကတွေဆုံးရှုံးသွားတဲ့အခါမှာပူပန်မှုတောကတွေတောကကိုမထိန်နိုင်လို့ငိုကြွေးရတဲ့ပရိဒေဝတွေကိုဆင်းရဲမှုဆိုတဲ့ဒုက္ခစိတ်ဆင်းရဲမှုဆိုတဲ့ဒေါမနတတွေစိတ်နှလုံးပင်ပန်းမှုဆိုတဲ့ဒေါသဥပါယတတရားတွေဟာဇက်တိုက်ဆိုတာလို့ဘဝထဲမှာကြုံတွေ့နေရလို့ဧဝမေတ္တကေဝလတ္တဒုက္ခခန္ဓတ္တသမုဒယောတဲ့ဘဝကြီးမှာဒုက္ခတမ္မဖြစ်နေတာပါလို့ပရိစ္ဆေသမုပ္ပါဒ်မှာမြတ်စွာဘုရားဒီလိုခေါ်တာဒါကြောင့်မို့လိုချင်နေသမျှတော့ဘဝရနေကြအောင်ပါပဲဘဝရနေသမျှတော့ဒုက္ခတွေနဲ့ကြုံရအောင်ပါပဲလို့ဒီလိုဆိုတာပေါ့နော်အဲ့ဒီနေရာမှာလိုချင်မှုကိုအကြောင်းပြုပြီးတော့ကောင်းမှုတွေလုပ်ကြတာရှိတယ်မကောင်းမှုတွေလုပ်ကြတာရှိတယ်ကံတောင်ကျေးရွာမှာနေထိုင်ကြတဲ့ပုဂ္ဂိုလ်ကြီးလေတယံဇာတရွှေတွေပေါ်ကျွယ်ဝတဲ့ဒီနေရာကိုအနေနဲ့ရကလူတွေဟာရလို့မှုနဲ့ရောက်ရှိပြီးတော့လာကြရလို့မှုနဲ့ရောက်ရှိပြီးတော့လာကြလို့ကြိုးစားကြတယ်ကြိုးစားသည့်အတွက်ထိုက်တဲ့လျောက်လည်းရကြတယ်ဟောရလာတဲ့အခါမှာမလုပ်ကြတော့ပို့ပြီးတော့ရအောင်ကုသိုလ်ကောင်းမှုတွေလည်းလုပ်ကြတယ်ရလာတာကိုအကြောင်းပြုပြီးတော့ကောင်းမှုမလုပ်ဖဲနဲ့ပြောသလိုနေကြတာလည်းရှိကောင်းရှိနိုင်တယ်ပေါ့ဘဝဆိုတာရလို့မှုကိုအကြောင်းပြုပြီးတော့ကောင်းမှုလုပ်သူရှိတယ်မကောင်းမှုလုပ်သူရှိတယ်
သို့တော့ကောင်းမှုလုပ်သူနဲ့မကောင်းမှုလုပ်သူရလိုမှုကိုခြေခံပြီးတော့ကောင်းမှုလုပ်သူနဲ့မကောင်းမှုလုပ်သူဒီနှစ်ခုကိုရှင်းကြည့်လိုက်မယ်ဆိုရင်တော့ရလိုမှုကိုအကြောင်းပြုပြီးတော့ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ကဘဝမှာပို့ပြီးတော့ရလာစရာရှိတယ်ချမ်းသာဒုက္ခတွေနဲ့ပို့ပြီးတော့ကြုံတွေ့တရားရှိတယ်သို့တော့ချမ်းသာဒုက္ခတွေတမက်တမောကြီးတပွေ့တပိုက်ကြီးနဲ့မဆုံးနိုင်တဲ့ဘဝခရီးကိုဆက်လက်လျှောက်လန်းပြီးပူပန်ရခြင်းဆိုတဲ့တောကငိုကြွေးရခြင်းဆိုတဲ့ပရိဒေဝကိုယ်ဆင်းရဲခြင်းဆိုတဲ့ဒုက္ခစိတ်ဆင်းရဲခြင်းဆိုတဲ့ဒေါမနတကိုယ်စိတ်ပင်ပန်းရခြင်းဆိုတဲ့ဥပါယတဆိုတဲ့စိတ်နှလုံးပူလောင်မှုတွေနဲ့ဒီဒုက္ခတွေကနေတော့လွတ်သွားမှာမဟုတ်ဘူးဒီဒုက္ခတွေလည်းတဝဲလဲလဲဖြစ်အဲ့တော့ဒီဒုက္ခတွေကလွတ်ဖို့ဆိုလို့ရှိရင်တော့လိုချင်မှုဆိုတဲ့တဏှာကိုအဆုံးသတ်အောင်ကြိုးစားကြရမှာဖြစ်တယ်ပေါ့နောက်ဆုံးမှာလိုချင်မှုဆိုတဲ့တဏှာကိုအဆုံးမသတ်နိုင်သေးလို့ရှိရင်တော့ချမ်းသာဒုက္ခတွေနဲ့ကောင်းမှုလုပ်ရင်ချမ်းသာဒုက္ခတွေနဲ့ကြုံတွေ့လို့ချမ်းသာတဲ့ချမ်းသာပြီးနောက်ဆုံးမှာတော့ဆင်းရဲတွေနဲ့ပဲအဆုံးသတ်ပြီးဘဝခရီးကျမ်းတတ်တဲ့ဘဝခရီးကိုရှောင်လန်းနေကြရအောင်ပါပဲလို့ဆိုတာတတိတံဝေကထားပြီးတော့ဘုရားမြတ်စွာရဲ့အဆုံးအမကိုလေးနဲ့စဉ်းစားတတ်ကြဖို့လိုအပ်တယ်ပေါ့သာသနာတော်နဲ့ကြုံတွေ့တဲ့အခိုက်ကလေးမှာဒီလိုတတိတံစင်ညဆင်ញင်တုံတရားလေးမှမဖြစ်ခဲ့ဘူးဆိုလို့ရှိရင်နောင်တန်တရားနဲ့ဝေးကွာတဲ့ဘဝတွေမှာဒီအတွေးမျိုးဝင်လာဖို့ဆိုတာမတမခဲမှန်တန်မိုးရှိတဲ့အတွေးလေးဟာဘဝရဲ့ထွက်ပေါက်ကိုရှာတွေ့နိုင်တဲ့အသိဉာဏ်မျိုးအခြေအနေမျိုးဖန်တီးပေးနိုင်ပါတယ်ဒါကြောင့်မို့ဒီကနေ့လိုချင်နေသမျှဘဝမဆုံးနိုင်ဘူးဆိုတာကိုမှတ်သားနာယူပြီးတဲ့အခါမှာတို့တွေနောက်ဆုံးပိတ်တော့လိုချင်မှုကိုအဆုံးသတ်ကြရမယ်အဆုံးမသတ်နိုင်လို့ရှိရင်ဘဝဒုက္ခကြီးကိုဆုံးသတ်နိုင်မှာမဟုတ်ဘူးလို့ဆိုတာကိုမှတ်သားကြဖို့ပါလိုချင်မှုဆိုတာကိုအကြောင်းပြုပြီးတော့ကောင်းမှုတွေပြုခဲ့သည့်အတွက်ကြောင့်ချမ်းသာဒုက္ခရကြတယ်ခုကံတော်တွေသာလာပြီးတော့ရွှေတူးပေါ်တဲ့အလုပ်ကိုလုပ်ပြီးရွှေတွေများစွာရလို့ချမ်းသာဒုက္ခရတဲ့ပုဂ္ဂိုလ်တွေရှိသလိုမရတဲ့ပုဂ္ဂိုလ်တွေလည်းရှိနိုင်တယ်ပေါ့ကံကောင်းတဲ့ပုဂ္ဂိုလ်ကြတော့အင်တမများပြားလှတဲ့ရွှေကြောကြီးကိုတွေးပြီးတော့ချမ်းသာကြတယ်အတိတ်ဘဝကံနဲ့ဆက်ပြီးတော့မှတယံဇာတဆိုတာကိုယ်စီရောက်လာတာဖြစ်တယ်လောက်တိုင်းရခြင်းမှရတယ်နော်ကုသိုလ်ကောင်းမှုဆိုတာမမေ့လျော့တဲ့ဘူးဘယ်အရာပဲဖြစ်ဖြစ်ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ထံစိစိဥစ္စာတွေဆိုတာရောက်လာစမြဲပဲကောင်းမှုရှိမှချမ်းသာဒုက္ခကိုပေးနိုင်တဲ့စိစိဥစ္စာတွေကိုယ်စီရောက်လာမှာလို့နောက်ဆုံးမှာသုတ်တန်တစ်ခုမှာမြတ်စွာဘုရားဟောထားတယ်လောကလူတိုင်းဟာတဲ့အစာအာဟာရစားကြရမှဘဝမှာရှင်သန်နိုင်ကြလူတိုင်းအစာဝဝလင်လင်စားနိုင်ဖို့ကြိုးစားကြသို့တော့လူတိုင်းထံအစာအာဟာရတွေကရောက်လာသလားလို့ဆိုတော့မရောက်လာဘူးတချို့ပါးစပ်ပေါက်တွေအစာအာဟာရနဲ့လွဲချော်နေလို့ငတ်ပြက်နေရတာတွေရှိတယ်
တချို့ကြတော့စားမကုန်တောက်မကုန်လောက်အောင်အစာအာဟာရတွေနဲ့ပြည့်စုံတယ်တဲ့ဘာဖြစ်လို့ဒီလိုကွဲပြားရသလဲလို့ဆိုရင်ဒါနကောင်းမှုလုပ်လာတဲ့ပုဂ္ဂိုလ်တွေထံအစာအာဟာရတွေဆိုတာမလိုချင်လောက်အောင်စွပြုံပြီးတော့ရောက်လာတတ်တယ်ဒါနကောင်းမှုမရှိတော့ဘူးဆိုတဲ့ပုဂ္ဂိုလ်တွေမှာအစာအာဟာရအမြဲတမ်းဆင်းရဲဒုက္ခရောက်နေတတ်တယ်ရွှေငွေဥစ္စာတွေလည်းဒီတိုင်းပဲကဘာမှာရှိသမျှရွှေတွေငွေတွေဥစ္စာယရနာတွေဟာကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ထံစုပြီးတော့ရောက်သွားတတ်တယ်ကုသိုလ်ကောင်းမှုမရှိတော့ဘူးဆိုလို့ရှိရင်ရွှေငွေဥစ္စာတွေကိုယ်မျက်မှောက်ရှိတော်လည်းပဲရွှေငွေတွေကတိမ့်ပြီးတော့ပျောက်ကွယ်သွားတတ်တယ်ရထားတဲ့ဥစ္စာစည်းစိမ်တောင်မှပဲမြတ်စွာဘုရားကနိတိကန္တသုတ်မှာဟောထားတယ်တတိထားเสียယထာကမ္မခယောဟောတိသဗ္ဗမေတံဝိနတတိရနိုင်တဲ့ကံတရားကုန်သွားပြီဆိုတာနဲ့တပြိုင်နက်ကိုရှိတဲ့စည်းစိမ်ဥစ္စာတွေဟာဒီရေများကျဆင်းသွားသလိုဓမ္မကရိုင်ရေစစ်ကနေဖွင့်ပြီးတော့လွတ်လိုက်တယ်လို့ဘာမှမကြံတော့အောင်ဘယ်လိုကနေဘယ်လိုကုံသွားမှမသိအောင်ကုံသွားတတ်တယ်တဲ့ကံကုံပြီဆိုလို့ရှိရင်ဘာမှမရနိုင်ဘူးလို့ရှိတာတွေတောင်ကုံသွားနိုင်တယ်ဒါကြောင့်မို့ကုသိုလ်ကံကိုလည်းမမေ့ကြရဘူးလို့ဒီလိုဆိုတာကုသိုလ်ကောင်းမှုလုပ်ကြရတယ်ကုသိုလ်ကောင်းမှုလုပ်ခြင်းအပြင်ပစ္စုပန်ဘဝမှာကုသိုလ်ကောင်းမှုကိုထပ်ဆင့်ပြီးတော့ပြုလုပ်ခြင်းအပြင်အတိတ်ကကုသိုလ်စွမ်းအားတွေပြည့်စေပြီးတော့မိမိအဖို့ပြည့်စုံလုံလောက်တဲ့ကောင်းမှုစွမ်းအားကြောင့်စီးပွားဥစ္စာတွေတိုးတက်လာနိုင်တယ်ဒါကြောင့်မို့ကောင်းမှုကိုတော့မမေ့သင့်ဘူးပေါ့လိုချင်မှုကိုသာဖယ်ရှားရမှာကောင်းမှုကိုတော့မဖယ်ရှားရကောင်းမှုကိုတော့လုပ်ကြရမယ်သို့တော့ကောင်းမှုလုပ်တဲ့အခါမှာလိုချင်မှုဆိုတဲ့တဏှာနဲ့တွဲဖက်လာရင်တော့ဘဝခရီးဟာရှည်လျားသွားတယ်တဲ့ဒီလိုဆိုတာပေါ့နော်ဘဝခရီးဟာရှည်လျားသွားတယ်ကောင်းမှုဆိုတာအလွန်အားကိုးစရာကောင်းတဲ့အကြောင်းဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကအတွေ့အကြုံသင်ခန်းစာယူဖို့အတွက်တာရကဝတ္ထုလေးတွေကိုကြည့်ရဘဝဆိုတာသင်ခန်းစာယူရသင်ခန်းစာယူပြီးတော့ကိုဘာလုပ်တဲ့နဲ့ဘာမလုပ်တဲ့ဘူးဆိုတာကိုကွက်ကွက်ပြပြသိတဲ့အသိဉာဏ်ရဖို့အခုလိုတရားဝဲတွေကျင့်ပပြီးတရားနာကြအသိဉာဏ်ရဖို့တရားနာတာဘဝခရီးရှောင်လန်းတဲ့အခါတို့ဘာတွေလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုတာတွေသိရှိနားလည်ဖို့အသိဉာဏ်ရဖို့တရားနာကြအသိဉာဏ်ရပြီးလက်တွေ့ကျင့်သုံးခြင်းဖြင့်ကောင်းကျိုးချမ်းသာတွေရနိုင်တယ်ဆင်းရဲဒုက္ခတွေကလွတ်မြောက်တယ်ဒါနဲ့ပတ်သက်ပြီးတော့သင်ခန်းစာယူเสียလေးတစ်ခုပြောတာမန်ဘဝတစ်ခုကနေကြီးကျယ်တဲ့ဘဝတစ်ခုရောက်သွားနိုင်တယ်မိမိလှုပ်လိုက်တဲ့အမှတ်မထင်လှုပ်တတ်တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားဟာဘယ်လောက်ကြီးမားတယ်ဆိုတာသတိထားကြဖို့ကမ္ဘာလူသားတစ်ယောက်အနေနဲ့ဘဝမှာအတိတ်ကဖြစ်ပေါ်လာတဲ့အကြောင်းလေးတစ်ခုပြောပါစို့မိသားစုတစ်ခုထဲမှာညီကိုနှစ်ယောက်စီးပွားလုပ်ကြတယ်သူတို့လုပ်တဲ့စီးပွားကအခုလိုရွှေတူးတဲ့အလုပ်မဟုတ်ဘူးတာမန်ကြံခင်းကြီးထူထောင်ပြီးတော့ကြံစိုက်ပျိုးတဲ့အလုပ်ကိုလုပ်ကြတယ်ညီကိုနှစ်ယောက်တခေတ်တုန်းကကြံကြောင်းတွေဟာအခုလိုအစစ်တွေပိတ်အခေါင်းပိတ်ကြံမျိုးတွေမဟုတ်ဘူးတဲ့
ông đi nhà lộ thế đấy mà ông đi đấy mà à dê ba đó luôn ấy cha nhau này đấy mà dê ba đấy cứ lộ xếp bay đi mà hậu về này à thế đấy mà dê này ông gì luôn cha gì đi ạ thế đấy mà sinh này chết đi rồi chú già mà lộ lọ ấy đi cha nghe như người say piu ra là như cô nèo cha nghe như ạ mà đam mê là đấy đã xí qua lâu để rồi cũng cái lẽ vậy chan say piu vì xí qua lâu để bố cô xí ra vậy saba say piu vì xí qua lâu để bố cô xí ra tin nam nhớ rồi say piu vì xí qua lâu để ấy đi mà chan say piu vì rồi xí qua lâu để như cô nèo thế ạ thế nên giờ rồi nhìn lâu để bố cô ạ cha nghe nguồn toa chị để xảy ra để cha nghe hạt lao ông nhé này vì lẽ toa bị rồi chi để khám cha mẹ nhí đi ạ thoa ra cha nhảy để yên là được cha mẹ nó bên ngô phép bị rồi cha nhau nhí đi tham bị rồi anhပြန်là nó cháuဖြတ်လာတာကတချောင်းကအိမ်မှာကြံရစ်တဲ့သူ့အကိုကြီးရဲ့အတွက်တချောင်းကတော့သူ့အတွက်ဆိုပြီးတော့ကြံညောင်းတစ်ချောင်းထမ်းပြီးတော့ပြန်လာတာဒါဘာမှထူးဆန်းတာမဟုတ်ဘူးကိုကြံငင်းကကြံခုတ်ပြီးတော့အပြန်ယူလာတာပဲဖြစ်တယ်သို့တော့ကံကောင်းကျင်တော့လမ်းမှာပိစိကဗုဒ္ဓအရှင်မြတ်တဆူနဲ့ပဲ့ပင်းမှသွားတွေ့တယ်ကိုယ်လက်ထဲမှာလဲကြံချောင်းပါလာတယ်ပိစိကဗုဒ္ဓအရှင်မြတ်ကလည်းတပိတ်ကလေးပိုက်ပြီးတော့ဆွမ်းခံကြွဖို့လာတယ်စိတ်ထဲမှာတရားတရားဖြစ်လာတယ်အရေးကြီးဆုံးကတော့အဲ့ဒီတရားစိတ်ပေါ်ဖို့ဟာအမှန်တမ်းအရေးကြီးပါအလူကံပုဂ္ဂိုလ်လည်းရှိတယ်လက်ထဲမှာလှူစရာလည်းရှိတယ်တရားစိတ်မပေါ်ဘူးဆိုရင်ကုသိုလ်ကောင်းမှုကမလုပ်ဖြစ်ဘူးတဲ့တရားစိတ်ပေါ်လာတဲ့အတွက်ကြောင့်လက်ထဲမှာရှိတဲ့ကြံ့ညောင်းပဲ့ပင်းမှာတွေ့နေတဲ့ပိစိကဗုဒ္ဓဟောအကြောင်းသုံးမျိုးဆုံသွားတော့မလုပ်လေတရားစိတ်ပေါ်လာတဲ့အတွက်ကြောင့်ရှင်ပိစိကဗုဒ္ဓကိုပင့်ပြီးတော့ရှင်ဘုရားခိတ္တသတင်းသုံးတော်မူပါဆိုပြီးသူ့အတွက်ယူလာတဲ့ကြံ့ညောင်းအစစ်ပိတ်ကလေးကိုဖွင့်ပြီးတော့ပိစိကဗုဒ္ဓရဲ့သပိတ်ထဲကိုလောင်းထည့်လိုက်တယ်ကြံရည်တွေပိစိကဗုဒ္ဓအရှင်မြတ်ကသူ့ရှိမှာပဲသပိတ်ကိုမော့ပြီးတော့ကြံရည်တွေဖုံးမေးတာဝမ်းသာတယ်သိပ်ပြီးစိတ်ထဲမှာကြည်နူးသွားကြံရည်ကတ်လိုက်ရတယ်ဒီကနေ့ခေတ်မှာလဲခီးသွားရဟန်းတော်တွေတွေ့တဲ့အခါတချို့ပုဂ္ဂိုလ်တွေကုသိုလ်ကောင်းမှုလုပ်ချင်တဲ့တရားတရားပေါ်လာလို့လုပ်လိုက်ရကုသိုလ်ဆိုတာကောင်းမှုဆိုတာတစ်ချိန်တစ်ခါတရားထက်တဲ့တန်တန်နဲ့လုပ်လိုက်လို့ရှိရင်ပျောက်သွားတာမဟုတ်ဘူးသူ့ရဲ့စွမ်းရည်တတ္တိတွေကကိုယ့်ရဲ့ရင်ထဲနှလုံးထဲမှာရှိပြီးတော့ online ဖြစ်သွားတာ online အနေနဲ့ရှိနေအကြောင်းအကျိုးညီတာနဲ့တပြိုင်နက်အကျိုးပေးတယ်ဥပမာပါနဲ့တူတော့ဆိုရင်ဒီပင်တပင်ကအသီးသီးတယ်အသီးကမှဲ့ပြီးတော့အစိတ်ရင့်ပြီဆိုတဲ့အခါမှာအဲ့ဒီအစိတ်လေးထဲမှာအပင်ပေါက်နိုင်တဲ့စွမ်းရည်တတ္တိတွေရှိနေမြေနဲ့ရေနဲ့တွေးလိုက်တာနဲ့တပြိုင်နက်အပင်ပေါက်ဖို့ပဲရှိတယ်ထို့တူပဲကုသိုလ်ကောင်းမှုလုပ်လိုက်တာဟာကိုယ့်ရဲ့ရင်နဲ့နှလုံးထဲမှာမျိုးစေ့တစ်ခုရင်းရင်တန်တန်ဖြစ်သွားတဲ့သဘောပဲအကြောင်းညီတာနဲ့တပြိုင်နက်အပင်ပေါက်ခြင်းလို့ဆိုတဲ့အကျိုးတရားကိုရရှိလာမှာဖြစ်တယ်ဧကံမလွဲဘူးတဲ့ဒါကြောင့်မို့ဒီမျိုးကောင်းသားဟာပိစိကဗုဒ္ဓကိုကြံရည်လှူပြီးတော့စိတ်ထဲမှာဝမ်းသာလိုက်ဝမ်းသာတော့သူဖြစ်ချင်တာရချင်တာဘာတွေရချင်နေတော့ဆိုကြည့်
ကြံရည်လှူပြီးတဲ့အခါဆူတောင်းလိုက်တယ်ဟောဒီအမတန်မှချုံမြိန်တဲ့ကြံရည်ကိုလှူလိုက်ရတဲ့ကောင်းမှုကြောင့်တပည့်တော်ဟာလူပြည်နတ်ပြည်ပြမပြည်တို့မှာချမ်းသာဒုက္ခကိုခံစားရပြီးနောက်ဆုံးအရှင်ဘုရားသိတဲ့တရားဓုတရားမြတ်ကိုသိရပါလို့ဤသူဆုတောင်းမုံဖြစ်ဘဝချမ်းသာကိုသူရခြင်းနဲ့နောက်ဆုံးကြမှာပိစိကဗုဒ္ဓရှင်မြတ်သိတဲ့တရားကိုသိရပါလို့ဤလို့ဒီလိုဆုတောင်းတာဒီထဲမှာသူရခြင်းမှုတွေရှိနေတယ်ဘဝကိုသူမျှော်လင့်နေတယ်ဘဝချမ်းသာတွေကိုသူမျှော်လင့်ပြီးတော့လူကျင်မှုနဲ့တောင်းတလိုက်တာအဲ့ဒါလို့ဆုတောင်းပြီးတော့တရားတရားဆက်လက်ပြီးတော့လှူခြင်းတဲ့စိတ်ကရှိတော့နောက်တစ်ချောင်းကကြံရည်တွေကိုလည်းပိစိကဗုဒ္ဓရှင်မြတ်ရဲ့တပိတ်ထဲကိုလောင်းဖို့စဉ်းစားလိုက်တယ်အဲ့ဒီကြံကြောင်းကသူ့ကိုယ်အတွက်ယူလာတာဖြစ်တော့သူ့ကြံကြောင်းမဟုတ်ဘူးသူ့ကိုယ်အတွက်ကြောင်ကြောင်းသူ့ကိုယ်ပိုင်တယ်ဒါကြောင့်မို့သူကစဉ်းစားတယ်ဒီကြံကြောင်းလည်းလှူလိုက်ခြင်းနဲ့သို့တော့အကိုအတွက်ကြံကြောင်းဆိုတော့အကိုကတန်မိုးတောင်းလို့ရှိရင်လေတန်ဖိုးပေးလိုက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပိစိကဗုဒ္ဓရဲ့တပိတ်ထဲကိုကြံတဲ့ကြံကြောင်းကကြံရည်တွေကိုထည့်သွင်းပြီးလှူလိုက်ပြန်လှူလိုက်တော့ပိစိကဗုဒ္ဓကပထမကြံကြောင်းကကြံရည်တွေကိုဖုံးပေးပြီးလို့ဒုတိယကြံကြောင်းကကြံရည်တွေကြတော့ဘာလုပ်လဲလို့ဆိုတော့ကြံတဲ့ပိစိကဗုဒ္ဓ900ခန္ဓာမာရဏတောင်မှသတင်းသုံးနေတယ်အဲ့ဒီပိစိကဗုဒ္ဓရှင်မြတ်တွေစီသွားပြီးတော့ခွဲဝေလှူဒန်းမှုစိတ်ကူးရှိတယ်ဒါကြောင့်မို့ကောင်းကင်ခီးရသွေးကလေးဝှေ့ယူသွားပြီးကြည်နေတဲ့ကြံအလှရှင်မြင်ရအောင်တကောနဲ့ဒိဋ္ဌံသွားတာဟိုလဲရောက်ရောပိစိကဗုဒ္ဓ900ကြံရည်တွေလိုက်ပြီးတော့တပိတ်ထဲရှိတဲ့ကြံရည်တွေကိုတပိတ်ပေါင်း400ကျော်900နီးပါးလိုက်ပြီးလောင်းလှူတယ်လောင်းလှူတော့ကြံတဲ့ပိစိကဗုဒ္ဓရှင်မြတ်တွေလည်းကြံရည်ကိုဝဝလင်းလင်းဖုံးပေးကြရတယ်ဖုံးပေးနေတာကိုလည်းကြံအလှရှင်ကမြင်ရတော့ဝမ်းသာလိုက်တာပီတိတွေဖြစ်လက်ထဲပါလာတဲ့ကြံနှချောင်းစလုံးအရေးကိုထုတ်ပြီးပိစိကဗုဒ္ဓလှူပြီးတော့သူအိမ်ပြန်သွားတယ်အကိုကြီးနဲ့တွေ့တဲ့အခါကျတော့ဘယ်ကပြန်လာလဲကြံငင်းကပြန်လာဒါဖြင့်ကြံကြောင်းလေးပါလေယူမလာဘူးလားလို့ဆိုတော့ယူလာပါတယ်ဆိုပြီးအကျိုးအကြောင်းတွေကိုပြောပြသူကြံကြောင်းလှူလိုက်တော့ကပိစိကဗုဒ္ဓဖုံးပေးတယ်လူချင်းစိတ်မထိန်နိုင်လို့ဒုတိယအကိုကြီးအတွက်ယူလာတဲ့ကြံကြောင်းကိုပိစိကဗုဒ္ဓကိုလှူတော့ပိစိကဗုဒ္ဓကကြံတဲ့ပိစိကဗုဒ္ဓ900နဲ့မျှဝေပြီးတော့ဖုံးပေးတယ်ဆိုတဲ့အကြောင်းတွေပြောပြီးတော့အကိုကြီးကြံကြောင်းတန်ဖိုးလိုချင်လဲတန်ဖိုးပေးပါမယ်လို့ပြောတော့သူ့အကိုကြီးကသူ့ကြံကြောင်းကိုလှူတယ်လို့ဆိုကြတဲ့ကသူ့စိတ်ထဲမှာဝမ်းသာအားရဖြစ်နေသူကိုယ်တိုင်လှူတာမဟုတ်ဘူးနော်ဝမ်းသာအားရတွေဖြစ်နားထောင်ရင်ပဲစိတ်ထဲမှာကြည်နူးလို့သူ့ကြံကြောင်းကိုသူ့ကြံကြောင်းကကြံရည်တွေကိုပိစိကဗုဒ္ဓ900မျှဝေပြီးတော့ဖုံးပေးတယ်ဆိုတာကိုကြည့်လိုက်ရတော့သူ့စိတ်ထဲမှာသိလိုက်ရတော့အလုံးကိုပီတိတွေဖြစ်တယ်အဲ့ဒီပီတိကိုအကြောင်းပြုပြီးတော့သူလူရတဲ့ကုသိုလ်ကောင်းမှုရဲ့ကောင်းကျိုးချမ်းသာအနေနဲ့သူကဘာလို့ခြင်းတုံးဆိုပြောလိုက်တာဒီကောင်းမှုကြောင့်ပိစိကဗုဒ္ဓအရှင်မြတ်များသိတော်မူတဲ့တရားကိုပဲသိပါရစေလို့ဟောလူဘဝနတ်ဘဝချမ်းသာဒုက္ခခံစားပါရစေဆိုတာမပါဘူးပိစိကဗုဒ္ဓတွေသိတဲ့တရားဓုတရားမြတ်ပဲသိခြင်းနဲ့ဒီကုသိုလ်ကောင်းမှုကြောင့်လိုချင်မှုမပါတဲ့ဆုတောင်းမှုလေးအဲ့လိုအကုန်လုံးတဲ့ပုဂ္ဂိုလ်ကဒီလိုဆုတောင်းလိုက်တာသူတို့ညီကို2ယောက်ဘဝအဆုံးသတ်သွားတဲ့အခါကျဒီကောင်းမှုပေါ်မှာကြည်နူးနေတဲ့ပိဋိဒုက္ခ
ပိတိသောမနတတွေနဲ့ဒီတဲ့အခါမှာနတ်ပြည်ရောက်လို့နတ်စည်းစိမ်ချမ်းသာခံစားလို့နတ်တတန်စိတဲ့အခါကျတော့လူပြည်ဘက်ကိုပြန်နေမွေးဖွားကြပြန်တယ်ကုသိုလ်ကောင်းမှုအရှိန်ရှိသည့်အတွက်ကြောင့်ဆင်းရဲတဲ့ဘဝမှာမရောက်ဘူးတထေးအိမ်မှာသွားပြီးတော့အကိုကြီးလှုပ်တဲ့လူကအကြီးအငယ်လှုပ်တဲ့လူကညီငယ်အနေနဲ့ပဲတအိမ်ထဲမှာသွားပြီးတော့မွေးဖွားကြပြန်တယ်ဒါမျိုးကဘဝဆိုတာဆုံတတ်တယ်ဘဝဆိုတာကိုယ်ကမမှတ်မိပေမဲ့ဆုံစည်းတတ်တယ်အဲ့ဒီအချိန်မှာလူပြည်မှာဝိပဿနာမြတ်စွာဘုရားဒီကဘာကပြန်တွက်ကြည့်မယ်ဆိုရင်61ကဘာတက်က61ပါကွာလှမ်းနေသေးတဲ့အချိန်ကဝိပဿနာမြတ်စွာဘုရားပွင့်နေတယ်အဲ့ဒီအချိန်မှာညီကို2ယောက်အနေနဲ့တထဲအိမ်မှာမွေးလို့စီစိန်ချမ်းသာတွေပြည့်ပြည့်ဝဝနဲ့လူချမ်းသာခံစားနေကြကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေဟာကုသိုလ်ကောင်းမှုရဲ့အကျိုးကိုရရှိပြီးတော့နေကြတနေ့ကျတော့အကိုကြီးကဖရာတရားသွားနာတယ်အကိုကြီးရဲ့နာမည်ကိုသေနလို့ခေါ်တယ်ညီငယ်ကိုတော့အပရာဇိတလို့ခေါ်တယ်သူတို့ညီကို2ယောက်အကိုကြီးအကြောင်းသွားတရားနာတဲ့အခါမြတ်စွာဘုရားရဲ့အလေးနဲ့ဟောတဲ့ဓမ္မစရိယလို့ဆိုရယ်မဂ္ဂင်၈ပါးအကျင့်တရားရဲ့အကြောင်းအလေးနဲ့ကြားနာရတဲ့အခါမှာသူပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာမှုတွေမထားတော့ပဲနဲ့ညီငယ်ကိုအလုံးလွှဲအပ်ပြီးတော့သာသနာပေါင်းဝင်ပြီးတော့ယဟန်ဝတ်တယ်ညီငယ်ကမဟုတ်ဖို့တားပေမဲ့လို့မရဘူးသူလုပ်ခဲ့တဲ့ပါရမီကုသိုလ်ရဲ့လှုံ့ဆော်မှုကြောင့်ဘဝစည်းစိမ်တွေအလုံးကိုဆွန့်လွတ်ပြီးတော့ဘုရားစီရဟန်းပြုလိုက်တာမကြခင်ပဲရဟန္တာကြီးဖြစ်သွားတယ်ကြည့်နော်ပထမသူကိုယ်တိုင်လှူတာမဟုတ်ဘူးကြံကြောင်းကိုညီငယ်လှူတာကိုစိတ်ထဲကကြည်နူးပြီးသူ့ပိုင်ပစ္စည်းဖြစ်သည့်အတွက်ကြောင့်သူလှူသလိုစိတ်ထဲမှာသဘောထားပိစိကဗုဒ္ဓတွေသိတဲ့တရားဓမ္မကိုသိရပါလို့လို့ဒီလိုဆုတောင်းလိုက်ပြီးတော့ဆုတောင်းလိုက်တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးတရားဟာဒုတိယဘဝတတိယဘဝမှာလာရောက်ပြီးတော့ပြည့်စုံသွားတယ်။ဈာထဲမှာနတ်ဘဝတစ်ခုပဲရှိတယ်။လူဘဝရောက်လာတာနဲ့တပြိုင်နက်ဖရာနဲ့တွေ့သူလိုချင်တဲ့တရားဓုတရားမြတ်ရပါညီငယ်လောက်တဲ့ပုဂ္ဂိုလ်ကတော့သူဆုတောင်းလိုက်တာကလူချမ်းသာနာချမ်းသာပြမချမ်းသာခံစားပြီးတော့အဆုံးစွန်သောဘဝမှာပိစိကဗုဒ္ဓတွေသိတဲ့တရားဓမ္မကိုသိရပါလို့လို့ဆိုတော့သူကတော့ခံစားမှုတွေရကျင်မှုတွေလိုချင်မှုတွေရှိနေသည့်အတွက်ကြောင့်ပစ္စည်းဥစ္စာတွေပေါ်မှာမစွန့်နိုင်ဘူးတဲ့တွေ့တာနေတယ်သာသနာပေါ်မဝင်နိုင်ဘူးအဲ့ဒီအချိန်မှာအကိုလုံးတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်သွားညီလုံးတဲ့ပုဂ္ဂိုလ်ကရုပ်မထွက်နိုင်တော့သူ့ကိုလျှောက်တယ်သူ့ကိုပြစ်မထားပါနဲ့ဘာလုပ်ရမယ်ဆိုတာညွှန်ကြားပါလို့ဆိုတော့အကိုလုံးတဲ့ပုဂ္ဂိုလ်ကဘယ်ကုသိုလ်ကောင်းမှုလုပ်ဖို့အတွက်ပြောရမယ်ဆိုရင်ဘုရားသရင်သုံးဖို့ကြောင်းဆောက်ပါမြတ်စွာဘုရားသရင်သုံးမဲ့ကြောင်းကိုဆောက်လို့ဆိုဘုရားသရင်သုံးဖို့ခန္ဓာခုရိတိုက်ကိုယရနာတွေစီချယ်ပြီးတော့အင်တမလှပဆန်းကျယ်တဲ့ကြောင်းကြီးကိုဆောက်လုပ်ပြီးတော့လှူဒန်းတယ်အဲ့ဒီချိန်မှာသူတို့ရဲ့တူတော်တဲ့ပုဂ္ဂိုလ်တယောက်ကလည်းနာမည်ကတော့အပရာဇိတလို့ပဲခေါ်တယ်သူကလည်းသူ့ဦးကြီးကျောင်းဆောက်လူနေတဲ့အခါသူလည်းကုသိုလ်ပါပါရစေပြောတော့ငါကျောင်းနဲ့တော့မင်းပါလို့မရဘူးဒီပြင်တီးတီးတန်းတန်းလှုပ်ချင်လှုပ်လို့ဆိုတော့
ကျောင်းဥဆင်ဝင်ခုခေတ်တော့ပေါ်တီကိုခေါ်မှာပေါ့နော်ကျောင်းရဲ့ရှိကပေါ်တီကိုလေးတစ်ခုထည့်ပြီးတော့သူကဆောက်လုပ်လှူထမ်းတယ်တဲ့မြတ်စွာဘုရားသတင်းသုံးတဲ့ကျောင်းကြီးကအမြဲတမ်းခမ်းနားယုံနေမကဘူးပတ်ပတ်လည်မှာကျောင်းတံပရမတန်ဖိုးရှိတာတွေအကုန်လုံးအလှအနေနဲ့ကျဲဖြန့်ပြီးတော့ထားတယ်မြတ်စွာဘုရားသတင်းသုံးတဲ့ပလင်ဘေးမှာလဲတခွားသီးလောက်ရှိတယ်ပရမလုံးကြီးကိုတင်ထားတယ်မြတ်စွာဘုရားခန္ဓာကိုယ်ကထွက်တဲ့ရောင်ချီပရမလုံးကြီးရဲ့အလှဒီနှစ်ခုကိုကြည့်လို့မွားလောက်အောင်တစားဆင်ပြီးတော့ထားတယ်အဲ့ဒီမှာယရနာတွေကအလွန်များတယ်ကျဲထားတာမြတ်စွာဘုရားသတင်းသုံးမှုအဲ့ဒီเจ้าကိုလှူဒန်းတဲ့အခါမြတ်စွာဘုရားကเจ้าမော်တက်ဖို့အတွက်ဖြစ်နေနေတယ်ယရနာတွေကိုကြည့်ပြီးတော့မြတ်စွာဘုရားကစဉ်းစားတယ်ဟောဒီယရနာတွေကအလွန်တန်ဖိုးရှိတယ်မြတ်စွာဘုရားမှာဝန်တော့ဝန်ဖို့ဖြစ်လိမ့်မယ်ကျောင်းလာတဲ့လူဆိုတာလူမျိုးစုံပဲတရားနာခြင်းလို့လာတဲ့လူရှိတယ်အချောင်ရခြင်းလို့လာတဲ့လူလည်းရှိတယ်မျိုးစုံပဲယရနာတွေကိုလာပြီးတော့ယူသွားမယ်ဆိုလို့ရှိရင်မြတ်စွာဘုရားအနေနဲ့မယူနဲ့လို့ဒီယရနာတွေကိုစောင့်ရှောက်မှာမဟုတ်ဘူးအဲ့ဒီလိုဝန်တော့ဝန်မိုးကြီးဖြစ်နေလို့အစင်မပြေဘူးဆိုတာကိုမြတ်စွာဘုရားကကျောင်းပေါ်မတက်ဖဲနေတဲ့အခါတခါကလည်းကျောင်းပေါ်ကြွဖို့ပင့်ဆရာကလည်းမတက်နောက်ဆုံးတော့မြတ်စွာဘုရားကအမူအရာနဲ့သေနဆိုတဲ့သူ့နောင်တော်ယဟန်ကိုကြည့်တဲ့အခါသေနဆိုတဲ့နောင်တော်ကြီးကသဘောပေါက်တယ်မင်းယရနာတွေဟာမြတ်စွာဘုရားအတွက်အကြောင်းရဖြစ်လိမ့်မယ်အဲ့ဒါတွေကြောင့်မြတ်စွာဘုရားကမတက်တာလို့ဆိုသူကလျှောက်တယ်ရှင်ဘုရားဟောဒီယရနာတွေစောင့်ရှောက်ဖို့ကတပည့်တော်တောင်းပါရှင်ဘုရားလုံးဝရှင်ဘုရားနဲ့တောင်းမရှိစေရပါဘူးရှင်ဘုရားချမ်းချမ်းသာသာကျောင်းပေါ်မှာပဲသတင်းသုံးပါဒီယရနာတွေနဲ့ပတ်သက်လာလို့ရှိရင်တပည့်တော်မှသာတောင်းရှိပါတယ်လို့ဆိုတော့မှမြတ်စွာဘုရားကသူကြောင်းကြမဲ့နေရမယ်ဆိုမှကြောင်းမတက်တယ်မဟာသေနတထေကြီးအဲ့ဒီမဟာသေနရဲ့ညီဖြစ်တဲ့အပရာဇိတကျောင်းတကာကြီးကသူ့လူတွေကိုစောင့်ချပြီးတော့မှားထားတယ်သူ့ရဲ့ရည်ရွယ်ချက်ကတရားတရားရှိလို့ဘုရားကြောင်းလာကြတယ်ဆိုရင်လေဘုရားတရားနာပြီးဘဝကလွတ်မြောက်အောင်ကြိုးစားနိုင်ကြမယ်ပစ္စည်းဥစ္စာလိုချင်လို့ကြောင်းလာရင်လေတရားဓမ္မနာလဲရရင်လူတော်လူကောင်းတွေဖြစ်ပြီးတော့နောက်ဆုံးမှာဘဝကလွတ်မြောက်နိုင်မှုကိုကြိုးစားနိုင်ကြမှာပဲလို့ဟောတယ်လို့ရည်ရွယ်ချက်နဲ့သူလူတွေစောင့်ချထားတဲ့လူတွေကိုမှားတယ်ဆင်းရဲတဲ့လူတွေဆိုရင်လက်နှစ်ဖက်နဲ့ယူခြင်းယူပါစေအိတ်တွေတဲ့ထဲ့မသွားစေနဲ့လက်နဲ့ဆန်းသလောက်ယူနိုင်တယ်ချမ်းသာတဲ့လူတွေတော့လက်တစ်ဖက်နဲ့ပဲယူပါစေဆိုပြီးတော့စောင့်ကြည့်ခိုင်းထားတယ်ပေါ့ကျောင်းကိုလူတွေနေတိုင်းလာကြတယ်ယရနာလိုချင်တဲ့လူကလည်းယရနာလောဘနဲ့လာတာပေါ့တရားတရားရှိတဲ့လူကလည်းဖျားဖူးဖို့တရားနာဖို့လာကြတယ်ပေါ့ရော့သွားတဲ့ယရနာတွေကိုတတိယပြန်ဖြစ်ကျောင်းတကာတတိယပြန်ဖြစ်အဲ့လိုနေရင်ကနေတနေ့ကျတော့မြတ်စွာဘုရားရှေ့မှာထားတဲ့သူအလွန်မြတ်နိုးတဲ့ဖရဲသီးလုံးလောက်ရှိတဲ့ဗရမ ्या ကြီးကိုပုံသားကြီးတယောက်ကလောဘတက်ပြီးတော့လာယူဝင်လာကြတဲ့ကအဲ့ဒါကိုမျက်စိကျပြီးတော့ဝင်လာတာဆိုတော့သိတယ်ကျောင်းတကာကသိတယ်ဒီပုံသားကြီးမယူပါစေနဲ့မယူပါစေနဲ့ဒါယူခြင်းလို့လာတာနေမှာလို့ဆိုတာ तू သိနောက်ဆုံးမှ तू ထင်တဲ့အတိုင်းပဲဘုရားခြေတော်ရင်လာပြီးတော့ဘုရားနာတိအောင်လာပြီးဘုရားကိုရှ िख ိုးသလိုလိုနဲ့ယရနာကိုနှိုက်ပြီး
ကပိုက်ထဲထည့်ပြီးပြန်သွားတယ်စိတ်ထဲမှာသူတော်တော်ဆင်းရဲသွားတယ်အဲ့ဒီမှာမြတ်စွာဘုရားကဘာမိတ်ရှိတုံးလို့ဆိုတော့ကျောင်းတကားတဲ့ကိုမပေးတဲ့ပစ္စည်းကိုတခြားပုဂ္ဂိုလ်တွေမယူနိုင်အောင်နီးရှိသားပဲမယူနိုင်အောင်ဆုတောင်းပေါ်လို့ဆိုတော့မှသူကဆုတောင်းလိုက်တယ်တပည့်တော်မပေးတဲ့ပစ္စည်းဆိုလို့ရှိရင်မင်းဆိုရာစာမကဘလောက်များပြားတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်တပည့်တော်မပေးလို့ရှိရင်အချီတမြင်ကစပြီးဘယ်သူမှမယူနိုင်ပါစေတည်းဘယ်မိကမှတပည့်တော်ဆန္ဒမရှိရင်တပည့်တော်ပစ္စည်းကိုချီမြင်လေးတမြင်ကစမလောင်ပါစေတည်းဘယ်ရေကမှမမျောနိုင်ပါစေတည်းလို့ဟောလို့ဆုတောင်းလိုက်တာသူကအဲ့ဒါလို့ဆုတောင်းပြီးတော့နော်ဘဝခရီးတစ်ခုအဆုံးသတ်သွားတယ်သူရဲ့နောင်တော်ဖြစ်တဲ့သေနာကတော့ယန္တာဖြစ်နေပြိဋိဘံဆံသွားတယ်သူကတော့ဘဝခရီးဆက်ပြီးတော့လျှောက်သွားလုပ်တဲ့ကုသိုလ်ကောင်းမှုတွေကြောင့်မို့လို့ကုသိုလ်ကောင်းမှုဆိုတာလုံးတဲ့နဲ့လုံးသည့်အတွက်ကြောင့်ဘဝမှာချမ်းသာဒုက္ခတွေရတယ်သူများတဲ့ထက်တန်းကြတယ်စည်းစိမ်ဥစ္စာတွေနဲ့ပြည့်စုံတယ်နောက်ဆုံးမှာရာဇဂုပြည်သွားပြီးတော့ဗမာလူမျိုးတွေဆူတောင်းတဲ့ထဲမှာပါတယ်ဇောတိကတထေဆိုတာသွားဖြစ်တယ်ပေါ့နော်ဇောတိကတထေဆိုတာသွားဖြစ်တယ်အဲဒီဇောတိကတထေဘဝမှာလည်းအလွန်ချမ်းသာတာတွေခံစားကောင်းမှုဆိုဒီမှာချမ်းသာဒုက္ခကိုပေးတယ်ဒါကြောင့်မို့ကုသိုလ်ကောင်းမှုကိုအနဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်ကင်းပြီးတော့ချမ်းသာတဲ့အကျိုးကိုပေးနိုင်လို့ကုသိုလ်ကောင်းမှုကလှုပ်တဲ့လှုပ်ထိုက်တယ်မှန်တယ်ဒါနကောင်းမှုလည်းလုပ်ရမယ်သီလလည်းစောင့်တည်ရမယ်ကမ္မထာဘာဝနာလည်းပွားများအားထုတ်ရသို့တော့အဲ့ဒီကုသိုလ်ကောင်းမှုဟာလှုပ်တဲ့ကုသိုလ်ကောင်းမှုသည်တဏှာဝဆင်းရဲတဲ့မှာလှည့်ပြီးတော့အကျိုးပေးတဲ့တဏှာဝဆင်းရဲကိုသာဥတည်ချက်ထားတဲ့တွေ့တာမှုတဏှာရဲ့အုပ်စိုးမှုအောက်မှာရှိနေမယ်ဆိုလို့ရှိရင်တော့တဏှာတွင်မှာပဲသူကအကျိုးပေးပြီးတော့ချမ်းသာဒုက္ခရတော့လဲနောက်ဆုံးမှာအိုခြင်းနဲ့နာခြင်းသေခြင်းလို့ဆိုတဲ့ဆင်းရဲဒုက္ခတွေနဲ့ပဲဆုံးသတ်ဘဝချမ်းသာဆိုတာဆင်းရဲဒုက္ခနဲ့ပဲဆုံးသတ်ရတယ်ပေါ့နောက်ဆုံးမှာအရှင်မြတ်တို့သိရတဲ့တရားဓမ္မကိုသိရပါလို့ဤလို့ဆိုတဲ့ဝိဝတ္တနေတိတဝတ်ကလွတ်မြောက်ဖို့ဆိုတာကိုတဏှာမပါတဲ့စုတောင်းမျိုးပါလာပြီဆိုရင်ကတော့တဏှာဝတ်ကလွတ်နိုင်တယ်ဒီပစ္စည်းဥစ္စာတွေရရှိတော်လဲချမ်းသာဒုက္ခတွေရရှိတော်လဲတွေ့တာမမောမနေပြီနောက်ဆုံးမှာလူကျင်မှုတွေကိုဖယ်ရှားပြီးတော့ဘဝဒုက္ခကိုတွန်းလှန်ဖယ်ရှားနိုင်တဲ့အနေအထားမျိုးရောက်သွားတယ်ဥတည်ချက်ဟာအရေးကြီးတယ်လို့လူကျင်မှုနဲ့မလုပ်ဖဲတဏှာရဲ့လွှမ်းမိုးမှုအောက်ကလွယုံထွက်ပြီးတော့လုပ်တဲ့ဒါနတဏှာရဲ့လွှမ်းမိုးချုပ်ကိုင်မှုမပါဘဲနဲ့စောင့်တဲ့သီလတဏှာရဲ့လွှမ်းမိုးချုပ်ကိုင်မှုမပါဘဲနဲ့ကျင့်သုံးတဲ့ဘာဝနာကသာလင်နိဗ္ဗာန်ထိအောင်ပို့ဆောင်ပေးနိုင်တယ်လို့ဆိုတာကိုတော့သတိထားကြရတာပေါ့ကုသိုလ်ကောင်းမှုဆိုတာချမ်းသာဒုက္ခပေးမှာပဲလှုပ်တဲ့နဲ့လှုပ်ထိုက်တယ်ဟုတ်ပြီဇောတိကတထေဘဝမှာအလုံးကိုချမ်းသာအလွန်ချမ်းသာတယ်အဲ့ဒါလိုပဲကုသိုလ်ကောင်းမှုကိုအကြောင်းပြုပြီးတော့ချမ်းသာဒုက္ခရတဲ့တထေတွေဘုရားမြတ်စွာလက်ထက်မှာပေါ်ပေါက်လာခဲ့တာရှိသေးတယ်ဗမာရီနာမည်တော့ကြားဘူးနေတဲ့စတိလတထေတို့သူဆောင်းလိုက်တဲ့အိမ်ကြီးအိမ်ဝင်းကြီးထဲမှာခုခေတ်လိုပြောရတဲ့ရွှေကြောကြီးတွေ့တာပေါ့နော်ရွှေကြောကြီးတွေ့တာစားထဲမှာတော့ရွှေတောင်ကြီးပေါက်တယ်လို့ပြောတာပေါ့နော်
သူအိမ်ဆောက်ပြီးတော့အိမ်မော်တက်လိုက်တာနဲ့တပြိုင်နက်သူ့အိမ်နောက်ဖေးမှာရွှေကြောကြီးရွှေတောင်ကြီးတစ်ခုရဘာဖြစ်လို့ဒီလိုရတာတုံးဆိုတော့တစ်ချိန်တုန်းကသူကဘုရားနဲ့တွေ့တာမဟုတ်ဘူးကတ္တဗမြတ်စွာဘုရားရဲ့စေတီတော်ကြီးတည်ထားကိုးကွယ်တဲ့အခါမှာမုတ်ဥတွေတာဝန်ယူပြီးတော့လူကြတန်းကြတဲ့ထဲမှာတရက်တော့သူကအိမ်ကအမျိုးသမီးနဲ့စကားများရံဖြစ်ပြီးတော့နေတဲ့အချိန်မှာအလူကံလာတဲ့ရဟန္တာအရှင်မြတ်ကလာပြီးတော့တိုက်တွန်းတယ်စေရီရဲ့မုံဥတစ်ခုမှာရွှေတွေလိုအပ်နေတယ်ရွှေတွေကိုလှူဖို့ရတဲ့နဲ့လို့တိုက်တွန်းနှိုးဆော်တဲ့အခါမှာအိမ်ကအမျိုးသမီးနဲ့စိတ်ဆိုးနေတော့ဘာပြောလိုက်တော့ဆိုတော့ကိုရောဖေဟာရေထဲသာမျောပြလိုက်ဆိုတဲ့စကားပြောလိုက်တယ်အဲ့ဒီအချိန်မှာအမျိုးသမီးလှုပ်တဲ့လူကဘာဖြစ်လို့ဒီလိုစိတ်လိုက်မှမှပြောရတယ်လေကျမနဲ့စိတ်ဆိုးရင်ကျမပဲရိုက်ရနှက်ရမယ်ဖေဟာမှာဘာအပြစ်ရှိလို့ဒီလိုသွားပြောတာလဲဆိုတော့မှသူတန်ဝေကရသွားပြီနောက်ဆုံးမှာရွှေပန်းကန်ကြီးတွေကိုပြုလုပ်ပြီးတော့မြတ်စွာဘုရားကိုလှူဒန်းပြီးဓာတ်တော်ထိုက်ထဲမှာရွှေပန်းအိုးကြီးတွေနဲ့ရွှေပန်းကန်ကြီးတွေလုပ်ပြီးလှူဒန်းပြီးကြော့ခဲ့တယ်ဝန်ချခဲ့တယ်ပြမမိတာအဲ့ဒီလှုပ်ခဲ့တဲ့ရွှေပန်းကန်ကြီးတွေနဲ့ရွှေပန်းအိုးကြီးတွေလုပ်ပြီးဘုရားကိုပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုအိမ်ဆောက်ပြီးအိမ်နဲ့လည်းအိမ်လဲတက်လိုက်ရောသူ့အိမ်ထဲမှာရွှေကြောကြီးရွှေတောင်ကြီးပေါ်လာတယ်ဒီလိုဆိုကုသိုလ်ကောင်းမှုဟာအင်တမအရေးကြီးတယ်လို့ပြောတာနော်ကိုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကလာပြီးတော့အကျိုးပေးတာအဲ့ဒါလို့အကျိုးပေးတဲ့အခါနောက်ဆုံးကြတော့မြတ်စွာဘုရားရဲ့တရားကိုသူအကျဉ်းချင်းနာရတဲ့အခါသဘောပေါက်လာတယ်လိုချင်နေသမျှကာလပတ်လုံးတို့ဘယ်တော့မှဆုံးမှာမဟုတ်ဘူးလိုချင်နေသမျှဘဝခရီးဆိုတာဘယ်တော့မှမဆုံးနိုင်ဘူးဘဝဆိုဒီမှာတဖြည်းဖြည်းအိုမင်းလာခြင်းယောဂဝေဒနာတွေဖြစ်ခြင်းနောက်ဆုံးဘဝကိုစွန့်ခွာရခြင်းလို့ဆိုရက်ဒီလမ်းကြောင်းကြီးကရှောင်လို့မရဘူးလူကျင်မှုတွေအဆုံးသတ်မှသာလင်ဟောဒီဆင်းရဲဒုက္ခတွေအဆုံးသတ်မှပဲလို့ဆိုတာကိုသဘောပေါက်လာကုသိုလ်ကောင်းမှုရှိလို့ကံတရားတွေကအကျိုးပေးပေမဲ့လို့လူကျင်မှုဆိုတဲ့တဏှာကိုဖယ်ရှားနိုင်မှဖြစ်မယ်ဆိုတဲ့အသိဝင်လာအသိဝင်လာတော့စိတ်ထဲမှာသားတွေကလည်းအရွယ်ရောက်လာပြီသား3ယောက်ရှိတယ်အရွယ်ရောက်ကြပြီအိမ်တော်ရဲ့သားကြပြီဆိုတော့သာသနာပေါင်းဝင်ပြီးတော့ကိုယ့်ဘဝလွတ်ရလွတ်ကြောင်းသူတော်ကောင်းတရားကျင့်ကြံကြိုးကိုအထုတ်တော့မယ်လူကျင်မှုတွေဆုံးသတ်တော့မယ်လူကျင်မှုတွေဆုံးသတ်မှဘဝဆိုတာဆုံးသတ်မှလို့ကြံစီစိတ်ကူးပြီးလောကမှာငားတဲ့ချမ်းသာတဲ့ပုဂ္ဂိုလ်တွေများရှိသလားအိမ်ထဲမှာရွှေတောင်ကြီးနဲ့နေတဲ့ပုဂ္ဂိုလ်သို့မဟုတ်ရွှေကြောကြီးတွေ့ပြီးတော့ရွှေတွေမကုန်နိုင်အောင်ထုတ်သုံးနိုင်တဲ့တထေးစဉ်းစားလာတယ်ငားတဲ့ချမ်းသာတဲ့လူများရှိလားစုံစမ်းခိုင်းတယ်ရွှေအုပ်ချက်ရွှေနှစ်နန်းတပြားဒါတွေကိုလုတ်ပြီးတော့အရာလေးမျက်နှာကိုသူ့အိမ်ကတမန်တွေစုံစမ်းရေးသမားတွေစစ်လွတ်လိုက်ငါတဲ့ချမ်းသာတဲ့လူများရှိလားလိုက်ရှာကြတာဆိုတော့သူတို့လိုက်ပြီးအနေနဲ့ရစုံစမ်းတဲ့အခါဗတ္တိယမြို့ရောက်သွားတယ်ဗတ္တိယမြို့ရောက်သွားတဲ့အခါကျ
အဲ့နောက်ဖေးမှာရွှေဆိတ်ရုပ်ကြီးတွေကနေပြီးဆင်လောက်နွားပေါက်လောက်ကြီးတဲ့ရွှေဆိတ်ရုပ်ကြီးတွေကလိုချင်တာမှတည်းအကုန်ရနေပြီးတော့ချမ်းသာဒုက္ခကြွယ်ဝတဲ့တထေးတူရှိတယ်မင်္ဒကတထေးလို့ခေါ်တယ်အဲ့ဒီမင်္ဒကတထေးရင်ရောက်တော့သူတို့စုံစမ်းရေးလာတဲ့အကြောင်းသိတော့ကဲသူချမ်းသာမှုစုံစမ်းရင်အိမ်နောက်ဖေးသွားကြည့်လို့ဆိုတော့ရွှေဆိတ်ရုပ်ကြီးတွေဟာကြောခြင်းထိပြီးတော့တထေးလိုသမျှတွေကိုဖြည့်ဆည်းပေးနေတာကိုသူတွေ့ရတဲ့အခါအဲ့ဒီလူတွေတွေ့ရတဲ့အခါသူတို့တထေးစီပြန်ပြီးတော့အစီရင်ခံစာတင်တယ်ဗာရိယမျိုးကမေနကတထေးရဲ့စီးစိမ်ဟာမတ္တမကြီးကျယ်တယ်သုံးမကုန်နိုင်လောက်အောင်ချမ်းသာတယ်ရွှေလိုခြင်းရွှေငွေလိုခြင်းငွေအလွယ်တကူနဲ့ရကုသိုလ်ကောင်းမှုဆိုတာမတ္တမထူးဆန်းတာကုသိုလ်မရှိတဲ့ပုဂ္ဂိုလ်ဟာအတူတရားနဲ့တဲ့တွင်းကြီးတဲ့တူအောင်တော့ရွှေတပြားရွှေတမုံမှရဖို့မလွယ်ဘူးကုသိုလ်ရှိမှရတာဟောမေနကတထေးဟာအလုံးကိုချမ်းသာတယ်အရှင်တထေးမင်းချမ်းသာတာဘာပြောတော့မလဲကိုကချမ်းသာတာမှအကြီးကျယ်ချမ်းသာတာလို့ဆိုတဲ့အခါသူစိတ်ထဲမှာပို့ပြီးတော့ပစ္စည်းဥစ္စာတွေဆွန့်လွတ်ဖို့ငါတဲ့တာတဲ့လူတွေရှိနေပါလားလို့ဆိုတာပစ္စည်းဥစ္စာတွေဆွန့်လွတ်ပြီးတော့ယဟန်ဘဝခုပြောင်းမှုပို့ပြီးတော့အလေးနဲ့ဖြစ်လာကဲတသိန်းနံကပလာကြီးတစ်ခုပေးပြီးတော့ကဲလိုက်စုံစမ်းကြအောင်တခြားနေရာမှာငါတဲ့တာတဲ့တထေးများရှိသေးလားလို့မော်မော်မြတ်မြတ်တသိန်းနံကပလာကြီးကိုပေးပြီးသွားစုံစမ်းတာရာဇဂုပြေရောက်တဲ့အခါကျတော့ဇောတိကတထေးအိမ်ရောက်သွားတယ်ဇောတိကတထေးဆိုတာအင်မတန်မှချမ်းသာကြွယ်ဝတဲ့တထေးသူ့အိမ်ဟာတတိုင်းခုနှစ်ထပ်ယရနာတွေရန်စီပတ်ပြီးတော့ထားတဲ့ဗေမိတာရမင်းကြီးကိုယ်တိုင်ကတောင်လာရောက်ပြီးတော့ကြည်ရလောက်အောင်ချမ်းသာကြွယ်ဝတဲ့တထေးအဲဒီတထေးရဲ့စည်းစိမ်တွေတွေ့တော့တသိန်းနံကပလာကြီးကိုယူသွားတဲ့ပုဂ္ဂိုလ်တွေကဒီတထေးကြီးစီသွားဖို့ရအမတမခဲနေအကြံဖန်တစ်ခုလုပ်ကြတထေးကြီးလေသာပြင်းကထွက်ကြည့်တဲ့အချိန်မှာသူတို့လက်ထဲပါလာတဲ့ကပလာတသိန်းနံကပလာကြီးကိုမီးရှို့မယ်ဆိုပြီးတော့မီးဖို့ကြအဲ့ဒီမီးဖို့ထားတဲ့အချိန်မှာတထေးကြီးကမြင်တော့ဟိုလူတွေပါလို့ကြတာတော့လို့မေးခိုင်းတော့သူတို့ကပြောလိုက်တယ်တသိန်းနံကပလာကြီးဝယ်မဲ့လူမရှိလို့ဒီကအရာကလူတွေကဘယ်သူမှမဝယ်နိုင်ကြဘူးဆင်းရဲတဲ့လူတွေကြီးပဲဒါကြောင့်မို့လို့ဒါကြီးတည်သွားရင်လည်းလမ်းမှာတခိုးတည်းများကြောက်ရတယ်ပေါ့ဒီတသိန်းနံကပလာကြီးကိုမိရှို့တော့မလို့လောက်ပါတယ်လို့ခုနသူ့ထိခိုက်တာပေါ့နော်တသိန်းနံကပလာလေးတော့မဝယ်နိုင်ဘူးလို့ဆိုတော့ဇောတိကတထေးထိခိုက်တဲ့စကားမျိုးဖြစ်တယ်ပေါ့အဲ့ဒါနဲ့ဇောတိကတထေးကတသိန်းပေးပြီးတော့ဝယ်လိုက်တယ်ဝယ်ပြီးတော့ဘယ်သူပေးတယ်ဆိုလို့ရှိရင်အဲ့ဒီတကားမုံမှာတန်ရှင်းရေးလုပ်တဲ့ကျွန်မအမျိုးသမီးကျွန်မတန်ရှင်းရေးလုပ်တဲ့ကျွန်မအမိုက်ဆွမ်းရတဲ့ကျွန်မသူ့ကိုပေးလိုက်တယ်ပေးလိုက်တော့ကျွန်မကတသိန်းနံကပလာကြီးရတာဝမ်းသာတယ်များမအောင်မေးနဲ့ကင်ကြည့်ပြီးတော့တထေးကြီးစီလာပြီးတော့ငိုပါလေရောသူ့ဘာပြင်းရှိလို့ဒီလောက်ကျမ်းတဲ့ကပလာကြီးကိုသူပေးရတာတော့ဒီလောက်ကျမ်းတာကြီးပေါ့ဟိုလူတွေမျက်လုံးပြူးနေပြီသူတို့ကအကောင်းဆုံးတသိန်းနံယူလာတာနော်ဒီကတန်ရှင်းလုပ်တဲ့အိမ်ကျော်မကဒါကြီးကိုသူ့ကိုပေးရမလားလို့ဆိုပြီးတော့တထေးကြီးရက်ဆက်လိုက်တာဆိုပြီးတထေးကြီးကိုတွားပြီးတော့တထေးရှိမှငိုကြွေးတော့တထေးကပြောပြဒါကြီးကိုဝုတ်ဖို့ချုံဖို့ငါပေးတာမဟုတ်ဘူးနင်ရေမိုးချိုးပြီးတဲ့အခါခြေသုံးရအောင်လို့ခြေသုံးပစိုးအနေနဲ့ပေးတာလို့ဆိုတော့ဟိုကောင်တွေဒုက္ခရောက်သွားတယ်နော်တသိန်းနံကပလာကြီးကအိမ်မှာတန်ရှင်းလုပ်တဲ့ကျွန်မခြေသုံးတဲ့အဆင့်ပဲရှိတယ်ဆိုတာကိုပြလိုက်တာသူဘလောက်ချမ်းသာလဲဆိုအဲ့ဒီကြမှာခြေသုံးတာတော့လုတ်ပါမယ်လို့ဆိုပြီးတော့ပြန်ယူသွားတယ်တ
သိန်းတန်ကပလာကြီးယူလာတဲ့လူတွေကဒါတွေအကုန်ကြည့်ပြီးဇောတိကတထေးကြီးရဲ့ချမ်းသာကြွယ်ဝမှုဟာအလွန်ကြီးကျယ်တာပဲလို့ဆိုတာကိုသူတို့တထေးစီပြန်ပြီးတော့အစီရင်ခံတာအဲ့ဒီအစီရင်ခံတော့မှစတိလတထေးကကောင်းပြီငါတဲ့တာတဲ့လူတွေကြီးပဲစီးတဲ့ဥစ္စာတွေငါစွန့်တော့မယ်ငါမှရွှေကြောလေးတွေ့ုံနဲ့ငါမှတထေးလုံနေရကဲစီးစိမ်ဥစ္စာတွေငါအကုန်စွန့်ပြီးတော့ရဟန်းဝတ်တော့သား၃ယောက်ကိုခေါ်တယ်အမွေပေးမယ်စိန်သွားတတ်ထားတဲ့ရွှေရိုးနဲ့လှုပ်ထားတဲ့ပေါက်ပြားတစ်လက်စီပေးထားပြီးတော့အကြီးဆုံးကောင်ကနေစပြီးတော့ပေါက်ခိုင်းတယ်သားအကြီးဆုံးကိုကဲပေါက်စမ်းဟောဒီရွှေတုံးတုံးငါရကျင်တယ်ဟောဒီရွှေတောင်ကိုမေးပေါက်ပြားနဲ့ပေါက်စမ်းလို့ဆိုအားနဲ့အင်းနဲ့ပေါက်လိုက်တာကြောက်တုံးကြီးပေါက်ရတယ်လို့ပဲရွှေတုံးမှမရအဲ့ဒါနဲ့အလက်ကောင်ကိုပေါက်ခိုင်းတဲ့အခါလဲရွှေကလုံးဝထွက်မလာကြောက်တုံးကြီးပေါက်ရတယ်လို့မာကြောပြီးတော့နေနောက်ဆုံးသားငယ်လေးကိုပေါက်ခိုင်းလိုက်တဲ့အခါကျရွှွန်တုံးကြီးကိုပေါက်လိုက်ရတယ်လို့ပဲရွှွတ်ခနဲ့ဆိုပြီးတော့ရွှေတုံးကြီးပါလာအဲ့ဒီကြတော့မှစတိလတထေးကသူ့သား၃ယောက်ကိုပြောတယ်မင်းတို့မြင်နေမလားကြည့်ဟောဒီရွှေတောင်ရွှေကြောကမင်းတို့အတွက်မဟုတ်ဘူးမင်းတို့ကုသိုလ်ကောင်းမှုမရှိဘူးမိဘအမွေပဲဖြစ်ပါစေကုသိုလ်ရှိတဲ့လူမှခံစားရတယ်ဆိုတာကိုမှတ်သားထားကြကိုလုံးမကိုရတယ်ကုသိုလ်ဆိုတာကိုလုံးမကိုရကိုလုံးတဲ့အကျိုးမိဘတွေကချမ်းသာလို့ရှိရင်သားသမီးကတော့မိဘစီကနေပြီးတော့မျှဝေပြီးတော့ခံစားရတာမျိုးတော့ရှိတယ်သို့တော့အခုလိုအမွေရဖို့ဆိုတဲ့အဆင့်ရောက်တဲ့အခါကျတော့ကိုယ်ကိုယ်တိုင်ကုသိုလ်ကောင်းမှုလုပ်ခဲ့မှခံစားရတယ်ဆိုကိုယ်ကိုယ်တိုင်မလုပ်ရင်ကိုယ်နဲ့ဘာမှမပိုင်တချို့မိဘကဘယ်လောက်ချမ်းသာမိဘရဲ့အမွေမရလိုက်တဲ့ပုဂ္ဂိုလ်တွေလောကမှာရှိတယ်ဟောဒါကြောင့်မို့ကုသိုလ်ကောင်းမှုဆိုတာကိုယ်တိုင်လုပ်ရမယ်သားအကြီးကလည်းရွှေတုံးထွက်အောင်မပေါက်နိုင်ဘူးသားအလတ်ကလည်းရွှေတုံးထွက်အောင်မပေါက်နိုင်ဘူးအငယ်ကပေါက်လိုက်တဲ့အခါမှာရွှေတုံးဟာလွယ်တကူရတယ်ဇတိလတထေးကသားတွေကိုဆုံးမဩဝါဒပေးတယ်ဟောဒီရွှေတောင်ကြီးဟာမင်းတို့နဲ့မသက်ဆိုင်ဘူးမင်းတို့အတွက်ဖြစ်တာမဟုတ်ဘူးငါနဲ့ငါသားငယ်အတွက်သာဖြစ်တာဟာအဲ့တော့သူပေးသမျှနဲ့မင်းတို့ကျေနပ်ပြီးတော့နေမင်းတို့ရဲ့အမွေမဟုတ်တော့ဘူးလို့ဆိုတာလက်တွေ့ပြသား၃ယောက်ကိုအပ်ပြီးတော့သားငယ်လေးကိုရွှေတောင်ကြီးရောပစ္စည်းစည်းစိမ်ဥစ္စာတွေကုန်အပ်ပြီးတော့သင်္ကန်းဝတ်သွားအဲ့ဒီမှာစဉ်းစားကြည့်သားကြီးလှုပ်တဲ့ပုဂ္ဂိုလ်ဘာဖြစ်လို့ရွှေကိုမထုတ်နိုင်တယ်လဲသားလက်ပုဂ္ဂိုလ်ကလည်းဘာဖြစ်လို့ရွှေကိုမထုတ်ယူနိုင်တယ်လဲလို့ဆိုကသဗ္ဗဗျာလက်ထက်တုန်းကဇေဒီကြီးမှာရွှေပန်းကုန်းနဲ့ရွှေအိုးကြီးတွေကိုလှုပ်တဲ့အချိန်မှာအဲ့တုန်းကလည်းဒီအဖေနဲ့ဒီသား၃ယောက်ပဲစုံတတ်တယ်နော်ဒီအဖေနဲ့ဒီသား၃ယောက်အဖေလှုပ်တဲ့ပုဂ္ဂိုလ်ကလှုပ်ရမှာကရွှေအိုးကြီးနဲ့ရွှေပန်းကုန်းတွေဆိုအများကြီးလှုပ်ရမယ်သားကြီးကိုပြောတယ်ငါသားအဖေဝိုင်းလှုပ်ပါလို့ဆိုဟာအဖေပြင်မာတာပဲအဖေဖာစီအဖေလှုပ်ကျွန်တော်လည်းမဆိုင်ဘူးဆိုဝိုင်းမလှုပ်ဘူးတဲ့ဖြစ်ကံကံသားသမီးကခုခေတ်မှာရှိတာမဟုတ်ဘူးเนาะအလတ်ကောင်ခိုင်းမြန်တော့လည်းပဲကျုပ်နဲ့မဆိုင်ဘူးဘာမှမလုံးနိုင်ဘူးလို့ဆိုပြီးတော့ညင်းပဲအငယ်ကောင်လေးကြတော့ဟာအဖေလှုပ်ဆိုလှုပ်ရမှာပေါ့အတက်တရောဝိုင်းပြီးတော့လှုပ်တယ်ကြည့်ကုသိုလ်ကောင်းမှုဆိုတာသက်ဆိုင်တဲ့ပုဂ္ဂိုလ်မှရတာเนาะရွှေအိုးကြီးနဲ့ရွှေပန်းကုန်းတွေလှုပ်ပြီးတော့လှူတဲ့အချိန်တုန်းကသားငယ်လေးကပါဝင်ပြီးတော့အတက်တရောလှုပ်ခဲ့တဲ့အတွက်ကြောင့်
အဲ့နောက်ဖေးမှာပေါ်လာတဲ့ရွှေကြောကြီးနဲ့ရွှေတောင်ကြီးဟာစတိလတထေးနဲ့အငယ်ဆုံးသားအတွက်သာဖြစ်တယ်ဒီလိုဆိုတာပေါ့နော်ကဲအဲ့ဒါလောက်ချမ်းသာပြီမဲ့လို့ဇောတိကတထေးရောစတိလတထေးရောနောက်ဆုံးကြတော့ဘာလို့ကြလဲလူကျင်မှုတဏှာဖယ်ရှားမှတို့ရဲ့ဘဝဒုက္ခတွေဟာကင်းပါလို့ဆိုတာဖရာတရားနာရတော့အလုံးသဘောပေါက်သွားသဘောပေါက်သွားသည့်အတွက်ကြောင့်နှစ်ဦးစလုံးဟာသာသနာပေါင်းဝင်ပြီးတော့ရဟန်းပြုကြတယ်အဲ့ဒီမှာမြတ်စွာဘုရားကဒီနှစ်ဦးလုံးအတွက်ဟောတဲ့ဒေသနာကလည်းတညီတည်းပဲယောဓတဏံပဟန္တဝါနအနာကာရောပြိပ္ပစီတဏံပဟန္တဝါနလူကျင်မှုဆိုတဲ့တဏှာကိုဖယ်ရှားလိုက်ရတယ်ကြည့်လေတထေးဘဝမှာရရှိတဲ့စည်းစိမ်ဥစ္စာတွေကိုထပ်မှန်ပြီးတော့တွေ့တာနေမယ်မမောနေမယ်ဆိုလို့ရှိရင်ဘဝကဘယ်တော့မှဆုံးမတတ်နိုင်ဘူးဒါကြောင့်မို့အဲ့ဒီတွေ့တာမှုဆိုတဲ့တဏှာတန်ရောစဉ်တွေကိုဖယ်လိုက်ပြီးတော့သာသနာပေါင်းဝင်ပြီးတော့ရဟန်းခံလိုက်ကြတယ်ရရှိထားတဲ့စည်းစိမ်ဥစ္စာတွေအလုံးစွန့်ပစ်ကြယောဓတဏံပဟန္တဝါနအနာဂါရောပြိပ္ပစီဒီလောကမှာဘယ်သူပဲဖြစ်ဖြစ်လူကျင်မှုဆိုတဲ့တဏှာကိုဖယ်ရှားပြီးတော့အိမ်ရဲ့စီးပွားတွေကိုစွန့်ပယ်ပြီးသာသနာပေါင်းဝင်ပြီးတော့ရဟန်းပြုမယ်တဏှာဘဝပရိခိဏတမဟံပြုမိဖြစ်မယ်လူကျင်မှုဆိုတဲ့တဏှာကုံမှထိုတဏှာကုံမှုကိုအကြောင်းပြုသွားတဲ့ဘဝကုံမှုအဲ့ဒီဘဝကုံဆုံးမှုနဲ့တဏှာကုံဆုံးမှုနဲ့ဘဝကုံဆုံးမှုလူကျင်မှုကုံဆုံးမှုကြောင့်ဘဝဆိုတာကုံဆုံးတယ်လူကျင်မှုလည်းကုံဆုံးတယ်ဘဝလည်းကုံဆုံးသွားအဲ့ဒီလူကျင်မှုနဲ့ဘဝကုံဆုံးသွားတဲ့ပုဂ္ဂိုလ်မျိုးကိုမှတကယ်မြင့်မြတ်တဲ့ဗြဟ္မဏသူတော်စင်ယဟန္တာပုဂ္ဂိုလ်မြတ်ဖြစ်တယ်လို့ငါဘုရားဟောတယ်လို့မြတ်စွာဘုရားကဗြဟ္မဏပုဂ္ဂိုလ်ရဲ့ဆင့်တန်းဆိုတာတဏှာကုံရင်ဘဝကုံတယ်တဏှာနဲ့ဘဝကုံတဲ့ပုဂ္ဂိုလ်မြတ်တွေချီးမွမ်းထောမနာတဲ့အနေနဲ့ဒီဒေသနာတော်ကိုဟောကြားတာဖြစ်တယ်ဟောဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့တွေလိုချင်နေသမျှတော့ဘဝခရီးကို၆လန်းနေကြရအောင်ပါပဲလိုချင်မှုကိုအကြောင်းပြုပြီးတော့ကောင်းမှုတွေလုပ်တဲ့အခါမှာလဲချမ်းသာဒုက္ခတွေဘဝချမ်းသာတွေရနေကြအောင်ပါပဲတို့ရတဲ့ဘဝချမ်းသာဟာနောက်ဆုံးကြတော့လေ။ကိုချင်းဆင်းရဲနာချင်းဆင်းရဲသိချင်းဆင်းရဲတွေနဲ့ဆုံးသတ်သွားအောင်မှာပဲ။ဘယ်ဘဝမှာပဲဖြစ်ဖြစ်သာဝရတည်မြဲတယ်ဆိုတဲ့ချမ်းသာဒုက္ခမရနိုင်ဘူး။ဒီတရားဒီအခြေအနေကိုအလေးနဲ့စဉ်းစားပြီးတော့လိုချင်နေမှုဆိုတဲ့ဘဝတဏှာလိုချင်နေမှုဆိုတဲ့တဏှာတို့တွေဖယ်ရှားနိုင်အောင်ကြိုးစားကြရမှာဖြစ်တယ်ဖယ်ရှားတဲ့အခါမှာဘယ်နည်းနဲ့ဖယ်ရှားကြရမလဲမြတ်စွာဘုရားကမစ္စည်းမပฏิပဒါဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားရှင်းလင်းဟောကြားထားတာဖြစ်တယ်မဂ္ဂင်၈ပါးအကျင့်တရားဆိုတာအားလုံးသိကြတဲ့အတိုင်းတမ္မာဒိဋ္ဌိအမှန်မြင်အောင်ကြိုးစားရမယ်အမှန်မြင်မှုဆိုတဲ့အသိဉာဏ်နဲ့မှဖယ်ရှားနိုင်တယ်လို့သူတို့ပြောတာအဲ့တော့အမှန်မြင်တယ်ဆိုတာတဏှာကိုဖယ်ရှားဖို့အမှန်မြင်အောင်ဘယ်လိုလုပ်ရမိမိခန္ဓာကိုယ်ကိုအာယုံစိုက်ပြီးတော့ကြည့်တို့တွေရရှိထားတာဘဝဆိုတာခန္ဓာ၅ပါးသာဖြစ်တယ်အဲ့ဒီခန္ဓာ၅ပါးဟာတခုမှမြဲတာမရှိဘူးမမြဲဘူးဆိုတာခက်ကျဲကျဲကြည့်မယ်ဆိုရင်တဖြည်းဖြည်းအိုးလာတာအိုးလာပြီးတော့နားတယ်နားပြီးရင်နောက်ဆုံးမှသိဆုံးသွားရတယ်ဆိုတာလူတိုင်းဟာငြင်းကွယ်လို့မရတဲ့အနေအထားမျိုးရှိတယ်
ဒီကြားထဲမှာအလေးနဲ့ဝိပဿနာဉာဏ်နဲ့စဉ်းစားကြည့်ပဲဆိုရင်ဒီယုတ်တရားနံတရားတွေဟာခဏမစဲဖြစ်ပြမှုတွေနဲ့အမြဲတမ်းနှိမ့်ဆက်ပြီးတော့နေတဲ့အရာတွေသာဖြစ်တယ်။ထာဝရပြောင်းလဲနေတဲ့အရာတွေသာဖြစ်တယ်။မြည်ရည်ကြီးဟာစီးဆင်းနေတယ်လို့ပဲခန္ဓာကိုယ်မှာရှိတဲ့ယုတ်တရားနံတရားတွေဟာထာဝရပြောင်းလဲပြီးတော့ပျက်စီးနေတဲ့သဘောတွေပဲလို့ဒီလိုမြင်တာကိုတမ္မာဒိဋ္ဌိအမှန်မြင်တယ်လို့ခေါ်တယ်။ဒီယုတ်ဒီနံထဲမှာငါဆိုတာလည်းမရှိဘူး။ငါဟာဆိုတာလည်းမရှိဘူး။ငါဟာတို့စိတ်သုံးနေတဲ့ရှုံဏဓမ္မတတ္တမြတာဖြစ်တယ်လို့အနတ္တကိုမြင်တာပဲတုံညကိုမြင်တော့အနတ္တမမြဲတဲ့သဘောကိုမြင်တယ်ဆင်းရဲတယ်ဆိုတာမြင်တယ်ငါဟာမရှိဘူးငါဟာတို့မှစိတ်သုံးနေတဲ့အရာသာဖြစ်တယ်လို့ကိုလုံးနိုင်တာတခုမှမရှိဘူးလို့မြင်တာအနတ္တမြင်တာအဲ့ဒီအနိစ္စဒုက္ခအနတ္တကိုမြင်တဲ့ဝိပဿနာဉာဏ်ကိုတမ္မာဒိဋ္ဌိလို့ခေါ်တယ်ပေါ့အဲ့ဒီအမြင်ဉာဏ်ရဖို့အတွက်ဘာတွေလုံးဝမလဲဆိုတာကိုမဂ္ဂင်၈ပါးမှာမြတ်စွာဘုရားကဆက်ဟောတာဒီလိုအမြင်မှန်ရဖို့အတွက်မှန်ကန်တဲ့အတွေးတက်တွေးရမယ်မှန်ကန်တဲ့အတွေးတမ္မာသင်္ကပ္ပမှန်ကန်တဲ့အတွေးစဉ်းစားဆင်ခြင်ပြီးတော့ကြည့်ကိုယ်ခန္ဓာကိုယ်ဟာဘယ်တော့မှမမြဲဘူးဆိုတာမြဲနေမယ်ဆိုရင်မွေးလာကစားတော့ငယ်ငယ်လေးအခုအကြီးကြီးဖြစ်လာတယ်ရုပ်ဟာတပြေးပြေးရင့်လာတယ်ဆိုတာတနှစ်သားအရွယ်ကဓာတ်ပုံရိုက်ထား10နှစ်သားအရွယ်ကြည့်ထပ်ရိုက်အသက်20 40 50 60 80 80အများကြီးပြောင်းလဲသွားတယ်ဆိုတာကိုတွေ့ရအဲ့ဒါလို့ပြောင်းလဲတာဟာခုံကျော်ပြီးပြောင်းလဲသွားတာလားဆိုတော့မဟုတ်ဘူးနေ့စဉ်နဲ့အမျှစက္ကန့်ပိုင်စက္ကန့်တစ်စက္ကန့်ပြီးတစ်စက္ကန့်ပြောင်းနေတဲ့အပြောင်းမျိုးသာဖြစ်တယ်ပေါ့အဲ့ဒါလို့မှန်ကန်တဲ့အတွေးနဲ့တွေးကြည့်စဉ်းစားကြည့်ပဲဆိုရင်တမ္မာဒိဋ္ဌိဆိုတဲ့မှန်ကန်တဲ့အမြင်ကိုရရှိလာမှာဖြစ်တယ်ပေါ့အေးမမှန်ကန်ကန်တွေးပြီးတွေးတတ်ပြီးဆိုတဲ့အခါမှာအမှန်တွေးတဲ့ပုဂ္ဂိုလ်တွေဟာစကားပြောတာတွေးပြီးပြောတာဖြစ်သောကြောင့်အမှန်တွေးတတ်တဲ့ပုဂ္ဂိုလ်သည်စကားပြောရင်လည်းအမှန်ကိုသာပြောမယ်အမှားကိုမပြောဘူးတမ္မာဝါစာပြောပြီးလုံးကြတာဖြစ်သောကြောင့်အမှန်ပြောတဲ့ပုဂ္ဂိုလ်သည်အမှန်ပဲလုပ်တယ်တမ္မာသင်္ကပ္ပတမ္မာကမ္မန္တဟောတမ္မာဝါစာတမ္မာကမ္မန္တတစ်ခုနဲ့တစ်ခုခွင်းဆက်ထားတယ်အေးဘဝမှာအသက်မွေးတယ်ဆိုတာအပြောနဲ့အလုပ်နဲ့အသက်မွေးကြရတာဖြစ်တယ်ဒါကြောင့်မို့အပြောလဲမှန်တယ်အလုပ်လဲမှန်တယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့အသက်မွေးမှုဟာလေမှန်ကန်တဲ့အသက်မွေးမှုသာဖြစ်တယ်ဟောတမ္မာအာဇီဝကိုချင်းသီလတွေကိုအခြေခံပြီးတော့မှန်မှန်ကန်ကန်တွေးတတ်ဖို့ကိုချင်းသီလမပါလို့ရှိရင်စိတ်တည်ငြိမ်မှုဆိုတာမရဘူးကိုချင်းသီလကိုအကြောင်းပြုပြီးတော့ဝမ်းသာမှုတွေပီတိဖြစ်မှုတွေစိတ်ဓာတ်ငြိမ်အေးမှုတွေချမ်းသာမှုတွေရှိမှစိတ်တည်ငြိမ်မှုဆိုတဲ့တမာရီဟာဖြစ်နိုင်တယ်အဲ့ဒီစိတ်တည်ငြိမ်မှုဆိုတဲ့တမာရီမဖြစ်ဘဲယထာဘူတညာဏတတနာအဖြစ်မှန်ကိုသိနိုင်ဖို့မရှိဘူးတဲ့ဒါကြောင့်မို့တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတို့ဟာတမ္မာဒိဋ္ဌိလို့ဆိုတဲ့ယထာဘူတဉာဏ်ကိုဖြစ်ပေါ်စေတယ်ထောက်ကူပြုတယ်မှန်ကန်စွာတွေးတောခြင်းကအမှန်သိခြင်းကိုထောက်ကူပြုတယ်လို့ကိုချင်းသီလကလည်းမှန်ကန်စွာသိမြင်ခြင်းကိုထောက်ကူပြုတယ်လို့ဒီလိုပြောတာဟုတ်ပြီမှန်မှန်ကန်ကန်အသက်မွေးမှုရှိအဲ့ဒါလို့အသက်မွေးတဲ့ပုဂ္ဂိုလ်ဟာပြင်းနေလို့ရှိရင်မဖြစ်ဘူးအရာခသိမ်းဟာမလုပ်ဖဲပါတခုမှမရဘူးဒါကြောင့်မို့တမ္မာဝါယာမကြိုးစားအထောက်ရမယ်ကြိုးစားအထုတ်တယ်ဆိုတာကိုယ်တဏ္ဍာမှာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားရဖြစ်ပြီးသားအကုသိုလ်တွေဖယ်ရှားပြစ်ဖို့ကြိုးစားရမဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာအောင်ကြိုးစားမယ်ဖြစ်ပြီးသားကုသိုလ်တရားတွေတိုးပွားလာအောင်ကြိုးစားဟ
ဟောဒီကျေဥစားမှု၄ရပ်ကိုတမ္မာသင်္ကပ္ပတမ္မာဝါယာမလို့ခေါ်တယ်အဲ့ဒါလို့ကြိုးစားမှအမှန်သိမှုဆိုတာလာမယ်တဲ့အဲ့ဒါလို့ကြိုးစားတဲ့အချိန်မှာအလုပ်တစ်ခုလုပ်တိုင်းတတိထားဖို့လိုအပ်တယ်တမ္မာတတိဘယ်ပေါ်မှာတတိထားရမလဲအမှန်သိဖို့အတွက်မိမိရဲ့ကိုယ်ကာယပေါ်မှာတတိထားရမယ်မိမိရဲ့ခံစားချက်ပေါ်မှာတတိထားရမယ်မိမိရဲ့စိတ်ဖြစ်မှုပေါ်မှာတတိထားရမယ်မိမိတဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေပေါ်မှာတတိထားရမယ်ကာယဝေဒနာစိတ်ဓမ္မလို့ဆိုတယ်တတိပဌာန်အာယုံ၄ပါးပေါ်မှာတတိထားတမ္မာတတိလို့ခေါ်တယ်အဲ့ဒါလို့တတိထားပြီးတော့စိတ်ဓာတ်တွေတည်ငြိမ်မှုဆိုတဲ့တမာတိရအောင်ကြိုးစားတမာတိကိုအစစ်မြင့်ဆုံးထိအောင်ပြောမယ်ဆိုရင်တော့အပ္ပနာတမာတိစံတရားတွေထိအောင်တမာတိစွမ်းအားတွေနဲ့စံရသည့်ထိအောင်ကြိုးစားအဲ့ဒါလောက်ထိအောင်မရောက်ဘူးဆိုရင်အာယုန်တစ်ခုပေါ်မှာစိတ်ငြိမ်သွားသည့်ထိအောင်ကြိုးစားအဲ့လိုကြိုးစားတဲ့တမာတိတရားရှိမှအမှန်မြင်တယ်ဆိုတာဖြစ်နိုင်တယ်ဟောခွင်းဆက်ပဲအလုံးဟာဘု து အတွက်လဲသမ္မာသင်္ကပ္ပကစအမှန်တွေးခြင်းသည်အမှန်သိဖို့အမှန်ပြောအမှန်လုပ်မှန်ကန်တဲ့အသက်မွေးမှုဟာလည်းပဲအမှန်သိဖို့ပဲကြိုးစားမှုနဲ့တတိထားမှုတွေစိတ်တည်ငြိမ်မှုတွေကလည်းဘု து အတွက်လဲလို့ဆိုအမှန်သိဖို့အတွက်ပဲအမှန်သိမှသာလေဘုန်းကြီးတို့တွေတွေ့တာနေတဲ့လူချင်းနေတဲ့တဏှာဆိုတာကိုဖယ်ရှားပြစ်နိုင်မှာဖြစ်တယ်အဲ့ဒီတဏှာကိုဖယ်ရှားပြစ်နိုင်မှဘဝဆိုတာကိုလည်းရပ်ဆိုင်ပြစ်နိုင်မှာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကတဏှာဘဝပရိခိဏံတမဟံဖြူမိပြမနံမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဟာတွေ့တာမှုဆိုတဲ့တဏှာလိုချင်မှုဆိုတဲ့တဏှာအဲ့ဒီတဏှာကိုဖယ်ရှားပြစ်ခြင်းအပြင်ဆင်းရဲဒုက္ခတွေနဲ့ပွေလိန်ရှုပ်နေတဲ့ဘဝဆိုတာကိုလည်းဖယ်ရှားပြစ်နိုင်တဏှာလည်းကုန်မယ်ဘဝလည်းကုန်မယ်လိုချင်မှုလည်းကုန်မယ်ဘဝလည်းကုန်အဲ့ဒီလိုလိုချင်မှုနဲ့ဘဝအဆုံးသတ်သွားမှသာလေမြတ်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်မျိုးလို့ဒီလိုခေါ်ရမှာဟောနောက်ဆုံးကြတော့ကြွယ်ဝချမ်းသာသမျှလိုချင်မှုတွေနဲ့အဆုံးမသတ်နိုင်လို့ဆင်းရဲတဲ့ဘဝခရီးကိုရှောက်လန်းနေကြရတဲ့ပုဂ္ဂိုလ်တိုင်းဟာဒီထွက်ပေါက်ကနေထွက်ပေါက်မှထွက်နိုင်မှဆင်းရဲဒုက္ခကလွတ်မြောက်မှာဖြစ်တယ်လူကျင်မှုသည်ဘယ်တော့မှအဆုံးမသတ်ဘူးအဆုံးမသတ်လို့ရှိရင်ဘဝဒုက္ခကလည်းဘယ်တော့မှအဆုံးမသတ်ဘူးဒါကြောင့်မို့ဘဝဒုက္ခအဆုံးသတ်ဖို့အတွက်လူကျင်မှုကိုအဆုံးသတ်ရမယ်လူကျင်မှုအဆုံးသတ်ခြင်းလို့ရှိရင်မဂ္ဂင်၈ပါးအကျင့်တရားကိုကြည်ကြံကြိုးကိုအားထုတ်ကြရမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးဘုရားမြတ်စွာချမှတ်တော်မူခဲ့တဲ့မစ္စည်းမပฏิပဒါလို့ခေါ်တဲ့ဝိပဿနာကျင့်စဉ်မဂ္ဂင်၈ပါးအကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်ခြင်းဖြင့်လိုချင်မှုကိုဆုံးသတ်ပြီးဘဝခရီးကိုရပ်ဆိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း